အဲ့တော့ကျမတို့ကိစ္စသင်္ကဟပိုင်းဆက်ကြည့်အောင်ပါကိစ္စသင်္ကဟမှာအခုကျမတို့ဇောကိစ္စတက်တဲ့စိတ်ပေါင်းဟဲ့လားဇောကိစ္စတက်တဲ့စိတ်ပေါင်း55ပါးမှာကာမဇောက29ပါးရဲ့အပ္ပနာဇောက26အဲ့ဒီလိုမြင်ပြီးမြင်ဖို့လိုပါတယ်ကာမဇော29ပါးကိုကြည့်ရင်ကျမတို့တွေမှာဖြစ်တဲ့ကာမဘုံမှာဖြစ်တတ်တဲ့ကာမဘုံမှာများသောအပြင်ဖြစ်တတ်တဲ့ကာမဝဆရစိတ်54ပါးထဲမှာအချိန်ကုန်ပြင်းပြင်းနဲ့အာယုံရဲ့ရတာကိုခံစားတဲ့ကာမဇောကိုကြည့်ရင်ကျမတို့ရဲ့တန်တန်မှာအဖြစ်များတဲ့အာဟုတုစိတ်72ပါးဒါလေးမှတ်ခဲ့ဖို့နောက်တစ်ခုကျမတို့ရဲ့မြတ်စွာဘုရားယဟန္တာတွေမှာဖြစ်တဲ့ဟတိတုပ္ပတ္တိကျမတို့ရဲ့တန်တန်မှာဖြစ်တဲ့မဟာကုသိုလ်ရှင်းနဲ့ဘုရားယဟန္တာတို့ရဲ့တန်တန်မှာသာဖြစ်တဲ့မဟာကရိယာရှင်းဒါဆိုရင်ဓမ္မမိတ်ဆွေများတစ်ချက်ကလေးမြင်ဖို့ကာမဇော29ပါးကိုတစ်ချက်ကလေးအာရုံပြုကြည့်ရင်မကောင်းသောအကြောင်းစိတ်ဖြစ်တဲ့အာဟုတုစိတ်က12ပါးကောင်းသောအကြောင်းစိတ်ဖြစ်တဲ့ကုသိုလ်စိတ်က10ပါးဟုတ်ပါလားရှင်ဒါဆိုရင်ကျန်နေတဲ့ဟတိတုပ္ပတ်ကေမဟာကရိယာရှိရသည်ကရိယာစိတ်9ပါးဟုတ်ပါလားဒါဆိုရင်ကာမဇော29ကိုကြည့်ရင်အာဟုတုက12ကုသိုလ်က10ကရိယာက9ဒါဆိုရင်ကျမတို့ ਨੇ တက်ဆိုင်တာကိုကြည့်ရင်အာကုသိုလ်ရှိမယ်ကုသိုလ်ရှိမယ်ဆိုတာမြင်ခဲ့ဘူးဒီထိလိုက်နိုင်ပါလားဖခင်ယဟန္တာ ਨੇ ဆိုင်တာကရိယာ9ပါဒီထိလိုက်နိုင်တယ်တခါအဲ့တော့ဒီနေရာလေးမှာเนาะဒါလေးတစ်ချက်အဲ့ဒါလေးမှတ်ထားဖို့နောက်တစ်ခုကျမတို့ဆက်ကြည့်မယ်အပ္ပနာဇော26အပ္ပနာဇော26ကိုလေ့လာလိုက်တဲ့အခါမှာမဟေကုတ်ကုသိုလ်ကရိယာက18ဆိုတဲ့အတွက်မဟေကုတ်ကုသိုလ်က9ပါးမဟေကုတ်ကုသိုလ်9ဆိုတဲ့အတွက်ကြောင့်ရူပကုသိုလ်9နဲ့အရူပကုသိုလ်4ဒါဆိုရင်ကုသိုလ်ဆိုတာကောင်းသောအကြောင်းပဲကောင်းသောအကျိုးကိုလည်းဖြစ်စေနိုင်တဲ့နေရာမှာရူပဗျမအရူပဗျမတို့ရဲ့တန်တန်မာရက်အပ်သောကုသိုလ်ဇန်စိတ်တွေဒါလေးပါမယ်ကျွန်တော်တို့ဓမ္မမိတ်ဆွေတို့တွေစူးစမ်းရင်ဖြစ်နိုင်တဲ့ဇန်စိတ်တွေပါလာမယ်ဟုတ်ပါလားဒါကြောင့်ကုသိုလ်၉ပါးကိုကြည့်ကြမယ်ဆိုရင်ပထမဇန်ကုသိုလ်က၁ဒုတိယဇန်ကုသိုလ်က၁တတိယဇန်ကုသိုလ်၁စရုဋ္ဌဇန်ကုသိုလ်၁ရူပပိစမဇန်ကုသိုလ်၁နဲ့အရူပပိစမဇန်ကုသိုလ်၄မြင်ပါလားရှင်ဒါသည်ဓမ္မမိတ်ဆွေတို့ကျွန်တော်တို့တွေစူးစမ်းရင်ရမယ်ကုသိုလ်ဇန်ရူပဗျမာကြီးတွေမှာဖြစ်တဲ့ကုသိုလ်ဇံအရူပဗျမာတွေမှာဖြစ်နိုင်တဲ့ဇံကျမတို့လူတွေနဲ့တွေမှာစူးစမ်းရင်ရနိုင်တဲ့ကုသိုလ်ဇံစိတ်တွေဒါပုရုဇဉ်တွေနဲ့သောတာပန်တဂရဟကအနာဂံတွေရတဲ့ဇံပေါ့ဖခင်ယဟန္တာတွေရမယ့်ဇံကြတော့ကရိယာဇံ9ပါဒါဆိုရင်ဓမ္မမိတ်ဆွေများမဟေကုကုသိုလ်9နဲ့မဟေကုကရိယာ9ဆိုတဲ့မဟေကုစိတ်18ပါလုံးသည်ဘာစိတ်တွေလဲလို့ကြည့်ရင်ဇံစိတ်တွေမဟုတ်ပါဘူးလားရှင်ဇံအပ္ပနာဖြစ်ပါတယ်။နောက်တစ်ခါလောကုတ္တရာအကြီးရှိအကျယ်40လို့ပြောလိုက်တဲ့နေရာမှာလောကုတ္တရာဆိုတာမက်စိတ်ဖို့စိတ်တွေမဟုတ်ပါဘူးလား။ဒါဆိုရင်မက်စိတ်ဖို့စိတ်တို့ဒီလေအပ္ပနာတွေဖြစ်ပါတယ်။ဒါဆိုရင်ဇော55ပါးကိုနှစ်ပိုင်းဟလာကျမတို့ကြည့်မယ်ဆိုရင်ကာမဇောနဲ့အပ္ပနာဇောကာမဇောကိုကြည့်ပြန်တော့အကုသိုလ်ရှိမယ်ကုသိုလ်ရှိမယ်ကရိယာရှိမယ်အပ္ပနာဇောကိုကြည့်လိုက်တဲ့အခါမှာဇံဇောရှိမယ်မက်ဇောရှိမယ်ဖို့ဇောရှိမယ်အားလုံးမြင်ပါလားရှင်အဲ့ဒီအရာလေးကြည့်ခဲ့ဖို့ဖြစ်ပါတယ်နောက်ပိုင်းကျရင်ပုံစံတစ်မျိုးကျမတို့ဆက်ကြည့်ပါမယ်ကဲနောက်တစ်ခုအာယုန်နဲ့ဒေါ်လာတိုက်ရင်ဖြစ်တဲ့စိတ်တို့ရဲ့ဆောင်သောလုပ်ငန်း၁၁ပါးထဲမှာတရားယုံကိစ္စတက်တဲ့စိတ်လို့ကြည့်ရင်တရားယုံဆိုတာဇောယူအပ်ပြီးသောအာယုန်ကိုထက်မှန်ခံစားတဲ့စိတ်အဲ့ဒီဇောစိတ်တွေကိုခုနကြည့်တဲ့အခါမှာအကုသိုလ်စိတ်တွေရှိတယ်ကျမတို့ကုသိုလ်စိတ်တွေလည်းပါတယ်နောက်တစ်ခုကရိယာတွေလည်းကျမတို့တွေ့လိမ့်မယ်ဇောယူပြီးသောအာယုံကိုထက်မှန်ခံစားတဲ့တရားယုံတို့သည်အမြဲမှတ်ထားဖို့ရံမှာတရားယုံဆိုတာဝိဘက်စိတ်တွေပဲဖြစ်ပါတယ်ဒါလေးသိခဲ့ရမယ်တရားယုံဆိုတဲ့ဝိဘက်စိတ်ကိုကျမတို့ကြည့်လိုက်တဲ့အခါမှာအာယိစိတ်ထဲက3ပါးပါပါတယ်အဲ့ဒီ3ပါးကဘာလဲဆိုရင်တန်တီရဏ3တန်တီရဏ3ဖြစ်တဲ့အတွက်ကြောင့်ကျမတို့ကနာမည်လေးဖော်ကြည့်လိုက်တော့သောမနတတန်တီရဏက1ဥပိ္ခာတန္တိရဏကနှိကေမဟာဝိဘေစိတ်10ပါးဆိုပြီးတော့တရားယုံကိစ္စတတ်သောစိတ်ပေါင်းဘယ်လောက်ရှိလဲဆိုရင်17ပါးဒါကိုကျမတို့အမြဲမှန်အမယ်တရားယုံ17တရားယုံဆိုရင်ဘယ်လောက်ရှိမလဲ17တရားယုံ17ကိုအတူကောက်ပဲပြောပါဆိုရင်တန္တိရဏ3ရဲ့မဟာဝိဘေ8ကဲဆိုပြီးမှတ်ခဲ့ဖို့ဖြစ်ပါတယ်ဒါဆိုရင်ကျမတို့နှကန်းပြန်တတ်မယ်
Ayone drawer tight day karma, say to it, some of the Logan said a bama. I was in case that those say bomb, Mimia Shiba, the Nibioe, Nababe Shiba, eh? Tatana case at that those say. The Wena case at that those say. Napa, Gayana case at that those say. Diana case at that those say. Putana case at that those say. Nababe body. Now the God, Tambri sang case at that those say. Tandi Rena case at that those say. Walter case at that those say. So, case at the door say, the case at the door say, Lujia, how would you buy me? The copy and Jetty Alma. I was on case at the door say, Bong. Tatana case at the door say, the Wena case at the door say, Diana case at the door say, Diana case at the door say, Putana case at the door say, Tamaris and case at the door say, Tandy Rena case at the door say, Water case at the door say, So case at that door say, did I you case at that door say? Tama to where me rome. I was a ne, Tatana, Tawana, Kayana, Tayana, Putana, Tambrezai, Tandirena, Taube, Tambrezai, Niso, Tambrezai, Duilu Donabo. Nilo may be in, Duilu be in, or meowla, doesn't ma, Duin and Mammy swimming up him, you know. I was a Saku, Tatana. Tawana, Kayana, Tayana, Putana, Tamraisai, Tandirena, Water, Di, Obino, Zo, Rayo, Awazan, Awazan, Dadana, Tamraisai, Tandirena, Water, Zo, Rayo, Tabebo, Awazan, Kesa, Dadose, Napa, Hobiava. Beside what I was empty. Bong, I was an dweedy. I was an case at the e. Dadana case at the door say, ma. The Wena case at the door say, ma. Diana case at the door say, ma. Diana case at the door say, ma. Putana case at the door say, ma. Tamrizan case at the door say, ma. Tandi Rena case at the door say, ma. Tandi Rena case at the door say, ma. Dominata, Tandi Rena, di. Bong. Water case at the door say, ma. Menor, Wara, Wuzan. So case at the door say, bong. Yetre, you, Biava. So, case at that door saying, as an about Nepchebe Quebiava. Gama so, Neseco, Apenazo, Nesecha, Bong, as an abado say to thee. So, case at that. Did I use that door say, Bong? He to you, Biava. Bong with your light door, Tandi Renato, Mahawibeshi. Alo mami bamla, mami me soin belau mami le lu ciao ma, kuna ada mami suru di waibu masirau, miasi punji tarebo, no, miasi punji lu mia dulu, miasi meji le mia dala lu, miasi le mebi pia, hobi no, miasi me tado le, tercium sama mau bau, no, miasi me tado le, miasi punji dulu, sejeh ma tini sia sia poni eda di ogha ne me lu tau me. Obi no, rajang tu mami suri ni bom bo, jia no. Oh, tu mami lai, tu mami suri rupi jia. Awasan kaisa dah do sepa. Datna kaisa dah do sepa. Tawana kaisa dah do sepa. Kayana kaisa dah do sepa. Tayana kaisa dah do sepa. Putana kaisa dah do sepa. Tamrizan kaisa dah do sepa. Tandi Rena case at that door say, Bong. Water case at that door say, So case at that door say, Rayo case at that door say, I told me, I was in.
Sa Gadana. Tawana. Kayana. Tayana. Putana. Tambraisai. Tandirana. Wotho. So. Darayo. I was in case I don't say Nepahu, you drive Yaba. Tatana case at that don't say Togo, ye drive Yaba. Ask a good way in the way, ye drive Yaba. Huh? Saku way in dre, yin and all. The one now gaze at the door say dogo, ye dre yip ya ba. I could the la we bet. Say the ba, ba. Go down when you say ne ba bo, hobby no. Kayana gaze at the door say ba. นะป่ะนะเมเวพอป่ะบากานะเวญญ์ด้วยไม่เยด้วยไข่หนออูหุบีหนอตายนะเกษตรตัดต้อเสยอมีมาเสยอมีผู้ตนะเกษตรตัดต้อเสยอมีมาตัดต้อเสยอมีมาตัมเรไซเกษตรตัดต้อเสยอมีมาตัมเรไซเสยตะบาอาเฮกุตละวิเบตัมเรไซเสยตะบาบาเวดนะ อุเบกขาตหะโกอติจะเยด้วยอกุตละวิเบอุเบกขาตหะโกตันตริไซสิทธะบาอะลุเยด้วยอ่ะมาเนาะเห็นอ๋อเห็นเลยเนาะแกตันติระณะเกษตรตัดต้อสิทธิ์ด้วยอมีมาตอมนัตตะตันติระณะติอุเบกขาตันติระณะนิบาตันติระณะสิทธิ์ตรงมาโสเกษโวโทเกษตรตัดต้อสิทธิ์อมีมา โสเกษตรตัดต้อสิทธิ์ดูกูเยด้วยอยู่ปะบาอสินจะจะเยด้วยอยู่ปะบาอะมุโลกิริยา 36 ไสเทมาปอเยล่ะปอเลยเนาะถ้าสวยกูธรรมเมษวยรู้ว่าจม้าเบกกะเกษบกะธรรมเมษวยรู้เบกกะไสเผกกะตัวเลยอะคุเปียงเหมียนเลยตัวจ่ายาเปียงเหมียนเลยตัวจม้าไสเผกกะธรรมเมษวยโดกะเกษบกะหุบีเนาะย่ะมะล่ะย่ะพี่เนาะถ้าสวยธรรมเมษวยเมียปินซะดวาราวุซันบาเกษไม่ยะเด้จิน้าตะคอกจะอลุเนาะ มโนราวุซันมโนราวุซันเกษะแม่ๆเปียวเนี่ยนะเกษะไม่เปียวได้ดาไปเปียวมั้ยอวุซันเกษะตัดต้อใส่มานะป้ามะล่ะปินซะรอราวุซันอวุซันเกษะมโนราราวุซันอวุซันเกษะสักขุเวญญินทวีสัตตนาเกษะตอดะเวญญินทวีสัตตนาเกษะกานะเวญญินทวีสัตตนาเกษะไสวะเวญญินทวีสัตตนาเกษะกายะเวญญินทวี ตัมเรไซด้วยตัมเรไซเกษตันติระณะตุตัมเรระณะเกษมโนทวาราวุซันโกเกษอกุโตสิทธิ์สนะปาโกเกษอติโตปัตติโกเกษมหากุโตสิโกเกษมหากริยาสิโกเกษมเมโกกุโตโกโกเกษมเมโกกริยาโกโกเกษลโกุตระสิโกเกษอะหล่ะเลอายุเลปิฏฐะอกุโตสุเรนะเมปันโซ หัตติโตปัสโซยิงโซกุริกริริปายิงโซเวมะมหากุโตโซมหากริยาโซกุกริเลอสร้างพันธาหุบีเนาะเมโกกุโตโกโซรูปากุโตงาโซ
Rupa arupa kudo le. Hobi no ai lo ku kri le we phanta. Ya me no. Mahavibhashi. Eh, hobi tobi tore tore. Mahavibhashi go zo lu mya lam la lo. Mego kudo ko. Mego kriya ko. Rupa kriya nga. Arupa kriya le. Mahakriya shi. Hobi no kriya so yi le zo. Logodra shi. Me le. Poli, me po soin le, so, zan soin le, so, hobi na zan ma le, zan go no mo wu kudo zan ne, kriya zan me, wibe zan ne ma bao no, didi lai nai la, lai nai ne no, tandi renato, drayo ke sa de do sei bao, sa de ba, tandi renato, drayo ke sa, hobi no, maha wibe si, drayo ke sa, ya do a vito, sa ku wei nyin dui, Kana we nyin dwe. Kana ta wen na le. Kana we nyin dwe. Ase la je ma la ma le. Ho bu la kana we nyin dwe ba so ma ta wen na kain sa. Da ma mai sui mya. Na khao ne ja la chin ne. Ho la. Na khao ne to ja la chin ne. Ho la da ma mai sui mya. Tamrin san dwe. Tandi rana to. Tandi rana tong bi. Tandi rana kain sa le yo ma pa toa u la. Drayon kaisa re mao, padwa biane, hobi no, menorara wuzan, awuzan kaisa male, pare, wocho kaisa, ke dazo in devame swimya, dikema, jmaru bianji, pinsa drara wuzan di ba kaisa, now ta si de la, mashire edwe, pinsa drara wuzan di bene kaisa, de kaisa re padwari, hobi. Menorara wuzan di bene kaisa. Ba kaisa, ba kaisa. Seku we nyin dwe. Gatana kaisa, de kaisa. Kota we nyin dwe. Kana we nyin dwe. Sengwa we nyin dwe. Kaya we nyin dwe. Kaso yin dwe bisa we nyin te se so yin. The case are zero piali. Hola, Rabins are winning to say so did so. My case are the pillow. Meow. Rabins are winning to say the case are z. That's why Pizza or our Zale, the case are. Rabins are winning to say the case are. Hobby semi. Tambre sign, dwe. Tambre sign, case are. Bene case are. The case are. That's why let Tambre sign, dwe. The case are, that the case are, you just must so damn it. The case are, dale, the case are, dale, the case are. Domina that, Tandy Rena Jaro. Tandy Rena case are, ye? The Tayo case are, so. Na case are, ma, kunaga. Menorara was a good tambre san gusoma, totti, no? Totti di babavi. Eh, totti di. Menorara was an le pamdola. Menorara was an le babavi. Na case are, that is, say, Gabeneba. Napa, aku terkaisa dia, ma biru. Terkaisa dada sedih dia, ma aku cuma lu cik dua dia, ma terkaisa dada dia, ma aku pinsa dua orang usan di biru dua bi. Bi, tambah lagi saya dua le biru dua bi. Bi, dua pinsa wenyen terse le biru dua bi. Hobi no sedih me. Ubi kah tadi rena ni lu biola si, tadi rena kaisa le si de. Terayu kaisa le si de so, tu apa ne kaisa si ni. Eh, tu di le, nak kisah re ma, tu le patah di le. Nak kisah re ma le, patah di la ma bau la, patah re. Dah di ayun ni juara, tay de aje ma. Nak kisah re ma, bau matau la, patah. Dah aje, ayun ni juara ma tay pe, tay kan yang si de, si teh ma, ma patau la, patah re dua jaw. Ubi kah, tadi re na, ni jaro, penak kisah si tuan. Ngah kisah, ari ngah kisah, cuma ruak kue lain. Ati kan yang si de, kisah tunggu ye. Ayo ni dua ratai deh ha, nak kuye sah minham, hebala. Ero di ngaji sah dede sedi, ubika tandi renane, ubika tandi renane di. Tomenya dah tandi renalu. Ayo ni dua ratai deh ekhama, tandi rena kaisa, drayon kaisa le, masangye bula, sangye dulu. Ati kan yang si de, beri tandi, pohon suri le, sangye deh sah polai. Deka. Menorara wuzan aro, awuzan kaisa, woto kaisa. Di zo ngase ngabalo ngah, zo kaisa pide dweja. Da kaisa dade say de u, jemaru wa jilai de akama. Pinsa dwara wuzan dike,
တံပရိဆိုင်တွေရဲ့ဆိုတော့ပေါင်းလိုက်ရင်မနောဓာတ်တော့တွေတဆယ်ဟဲ့လားဇော55ဒါကိုအစင်ကြကြလေးကျမတို့ကသွားလိုက်တဲ့အခါမှာအာယိစိတ်18ပါးမှာတွေတဆယ်ကအရင်ဆုံးစတဲ့အတွေ့တွေပိစဝိညာဉ်တဆယ်တံပရိဆိုင်တွေပြီးရင်sorry တွေပိစဝိညာဉ်တဆယ်ရဲ့မနောဓာတ်3ရဲ့ဇော55ပါးဒီတကိစ္စစီတက်လားမတက်ဘူးလားဒါဆိုတကိစ္စတက်တဲ့စိတ်ပေါင်းလို့ပြောလို့ရှိရင်ဒီနေရာမှာ68ပါးဆိုပေါ်လာတယ်68ပါးကိုပြောရင်တွေပိစဝိညာဉ်တက်ဆယ်မနောဓာတ်3ဇော55ဘောင်68ပါးသောစိတ်တို့သည်တကိစ္စစီတက်ဤနှစ်ကိစ္စတက်သောစိတ်လို့ပြောရင်သောမနတတန်တီရဏတိမနောဓာရာဝိဇန်တိဘောင်2ပါးသောစိတ်တို့သည်နှစ်ကိစ္စစီတက်ဤသုံးကိစ္စတက်တဲ့စိတ်လို့ပြောလိုက်တဲ့အခါမှာသုံးကိစ္စတက်သောစိတ်သည်အာယုန်နဲ့ထွာတာတိုက်တဲ့အထဲမှာမရှိဘဲနဲ့အတိတ်ကံကြောင့်ဖြစ်တဲ့စိတ်ထဲမှာပါသွားလားမပါသွားလားဒါဆိုရင်သုံးကိစ္စတက်သောစိတ်မှာမေဂဝိဘဲစိတ်ကိုးပါမေဂဝိဘဲစိတ်ကိုးပါသည်သုံးကိစ္စတက်ဤလေးကိစ္စတက်သောစိတ်လို့ပြောရင်အတိတ်ကံကြောင့်ဖြစ်တဲ့ထဲကမဟာဝိဘဲ၈ပါးသည်ပဋိတ္တေဘဝင်သုတိအပြင်တရားယုံကိစ္စတက်တဲ့အထဲမှာရောမပါဘူးလားဒါဆိုရင်မဟာဝိဘဲစိတ်၈ပါးသည်လေးကိစ္စတက်တဲ့အတွက်ကြောင့်လေးကိစ္စတက်သောစိတ်ပေါင်း၈ပါးဖြစ်သွားတယ်ငါးကိစ္စတက်သောစိတ်လို့ပြောရင်အတိတ်ကံကြောင့်ဖြစ်တဲ့ဟာလားစိတ်တွေထဲမှာပါနေတဲ့ဥပိ္ပခတန္တိရဏနှစ်သည်ပဋိတ္တေဘဝင်သုတိတက်တယ်လို့အာယုန်နဲ့ထွာတာတိုက်တဲ့အထဲမှာတန္တိရဏနဲ့တရားယုံနှစ်ကိစ္စတက်တဲ့တွေကြောင့်ငါးကိစ္စတက်တဲ့စိတ်သည်ဥပိ္ပခတန္တိရဏနှစ်ဖြစ်တဲ့အတွက်ကြောင့်နှစ်ဟုတ်ပါလားဒါဆိုရင်ကျမတို့ကပေါင်းလိုက်တဲ့အခါတကိစ္စတက်သောစိတ်ပေါင်း68နှစ်ကိစ္စတက်သောစိတ်ပေါင်း3ကိစ္စတက်သောစိတ်4ကိစ္စတက်သောစိတ်5ကိစ္စတက်သောစိတ်ပေါင်းလိုက်ရင်စိတ်အချင်းစိတ်ချင်း89ပါးရှိရဝဲ၎င်းတို့တွင်ပါဝင်သောစိတ်တို့ရဲ့ဆောင်ရွက်သောလုပ်ငန်းတို့ကိုတွဲပြီးတော့ဖော်ပြပါဆိုတကိစ္စလုပ်ငန်းတစ်မျိုးစီဆောင်ရွက်သောစိတ်ပေါင်းလုပ်ငန်းနှစ်မျိုးစီဆောင်ရွက်သောစိတ်လုပ်ငန်းသုံးမျိုးစီဆောင်ရွက်သောစိတ်လုပ်ငန်းလေးမျိုးစီဆောင်ရွက်သောစိတ်ငါးမျိုးစီဒီနေမှာလဲစီစီစီဆိုတာထည့်ရတယ်ဘာဖြစ်လို့လဲဒီနေမှာမှရည်တာမဟုတ်ဘူးဒီမှာလဲရည်တွေ့တယ်ဥပမာဆိုပါဆိုမဲခုတ်ဝိဘက်စိတ်၉ပါးလို့ပြောလိုက်တယ်မေဂဝိဘက်၉ပါးထဲမှာရူပဝိဘက်၅ပါးရောမပါဘူးလားရူပဝိဘက်၅ပါးလုပ်ငန်းဘယ်နှမျိုး၃မျိုးပါလေလေပဋိသင်္ဍေဘဝင်သုတိဟုတ်လားပထမဇံဝိဘက်ကောပဋိသင်္ဍေဘဝင်ဒုတိယဇံဝိဘက်ကောအာကာဝိဘက်ကောနေဝဝိဘက်ကောဒါဆိုရင်မေဂဝိဘက်၉ပါးသည်ပဋိသင်္ဍေဘဝင်သုတိကိစ္စ၃ကိစ္စမတက်ဘူးလားအဲ၃ကိစ္စဇီပဲဟုတ်ပြီနော်၄ကိစ္စတက်သောစိတ်ကမဟာဝိဘက်စိတ်မဝဘစိတ်ရှိပါမှလဲတပားစီတပားစီဒီလဲဘယ်နဲ့ကိစ္စစီလဲလေးကိစ္စစီငါးကိစ္စစီတက်တာလဲဘယ်နှပါ။ဒါဆိုတကိစ္စစီတက်သောစိတ်နှစ်ကိစ္စစီတက်သောစိတ်သုံးကိစ္စစီတက်သောစိတ်လေးကိစ္စစီငါးကိစ္စစီဒါဆိုစိတ်89ပါးထဲမှာအလုတ်လက်မဲ့စိတ်ရှိလားစိတ်တွေတောင်မှအလုတ်လက်မဲ့မရှိရင်လူတွေကအလုတ်မလုတ်ပဲနေတာရှိမနေဘူးလားရှိတယ်เนาะဒါဆိုဒါမဲ့လူတွေမှလည်းအလုံးမလုံးပဲနေတာတော့တလုံးလုံးတော့လုံးမနေဘူးလားလုံးတော့လုံးနေမမမလုံးအိတ်နေတာလေအိတ်တဲ့အလုံးတော့လုံးမှာပေါ့ကဲတကိစ္စစီတက်သောစိတ်ပေါင်း68ပါးကိုရေတွက်၍ပြပါဒွေပိစဝိညာဉ်တဆယ်ပေါင်း68ပါးသောစိတ်တို့သည်တကိစ္စစီတက်ကျမနဲ့တရုပ်ခွဲတော့မယ်ဒွေတဆယ်မှာဆက်တွေတော်တွေကာတွေစီတွေတွေတဲ့ဆယ်ဘယ်နဲ့ကိစ္စတကိစ္စစကုဝိညာဉ်တွေတကိစ္စဘာကိစ္စသတ္တနာသောတဝိညာဉ်တွေဘယ်နဲ့ကိစ္စတကိစ္စဘာကိစ္စသတ္တနာကိစ္စခုနကတွေမြင်ပြီးသွားပြီဒီနေရာလေးကနေခွဲတော့မှာခန္ဓာဝိညာဉ်တွေဘယ်နဲ့ကိစ္စတကိစ္စဘာကိစ္စသတ္တနာဇိဝဝိညာဉ်တွေဘယ်နဲ့ကိစ္စတကိစ္စဘာကိစ္စกายဝိညာဉ်တွေဘယ်နဲ့ကိစ္စတကိစ္စဘာကိစ္စသုနာကိစ္စမနောဓာတ်သုံးဘယ်နဲ့ကိစ္စတကိစ္စဇီတကိစ္စဇီမနောဓာတ်သုံးပါးမှာဘာနဲ့ဘာနဲ့ပေါင်းတာပိစဒွါရဝိဇ္ဇံနဲ့
ပိစာရောရဝဇံဘနဲ့ကိစ္စကိစ္စဘာကိစ္စသံပရိဆိုင်တွေဘနဲ့ကိစ္စကိစ္စဘာကိစ္စသံပရိဆိုင်ကိစ္စဇော55ဘနဲ့ကိစ္စဘာကိစ္စအကုသိုလ်စိတ်ဆက်နှစ်ပါးဘယ်နဲ့ကိစ္စဘာကိစ္စခတိတုပတိဘယ်နဲ့ကိစ္စဘာကိစ္စမဟာကုသိုလ်ရှိဘယ်နဲ့ကိစ္စဘာကိစ္စမဟာကရိယာရှိဘယ်နဲ့ကိစ္စဘာကိစ္စသဘောပေါက်တယ်နော်မြင်အောင်သွားနေရတာမေကုကုသိုလ်ကိုဘယ်နဲ့ကိစ္စဘာကိစ္စမေကုကရိယာကိုဘယ်နဲ့ကိစ္စဘာကိစ္စသောကုတ္တရာရှိဘယ်နဲ့ကိစ္စဘာကိစ္စမြင်နေတော့အခုနေရတော့ဖြည်းဖြည်းချင်းနောက်ပိုင်းကျအကုန်သွားလို့ရှင်ဒေါက်တာတော့သွားရတော့မယ်နှစ်ကိစ္စတတ်သောစိတ်ပေါင်းနှစ်ကိစ္စတတ်သောစိတ်နှစ်ပါးမှာသောမနတတန္တိရဏတိတယုတ်ခွဲမယ်သောမနတတန္တိရဏတိဘယ်နဲ့ကိစ္စဘာကိစ္စဘာကိစ္စတီယုံလေးကိုမှားမယ်သူ့နာမည်လေးသူပေါ်လိုက်တန္တိရဏကိစ္စနောက်တစ်ခုထပ်ပြောလိုက်ဒရာယုံမနောဒရာဝဇံဘယ်နဲ့ကိစ္စဘာကိစ္စဘာကိစ္စအဝဇံကိစ္စအဝုကိုမှားမယ်ဟုတ်ပြီနော်တီယုံအဝုမှတ်ထားမှမဟေကုဝိဘက်ကိုပါဘယ်နဲ့ကိစ္စဘာကိစ္စဘာကိစ္စဘာကိစ္စမဟာဝိဘေရှိပါဘယ်နဲ့ကိစ္စဘာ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 ကိစ္စဥပိ္ပခာတန္တိရဏနှင့်ဘယ်နဲ့ကိစ္စဘာကိစ္စပဋိသန္ဓေကိစ္စဘဝင်ကိစ္စသုတိကိစ္စတန္တိရဏကိစ္စတရားယုံငါကိစ္စတတ်သောစိတ်ပေါင်းလေးကိစ္စတတ်သောစိတ်ပေါင်းသုံးကိစ္စတတ်သောစိတ်ပေါင်းနှစ်ကိစ္စတတ်သောစိတ်ပေါင်းတစ်ကိစ္စတတ်သောစိတ်ပေါင်းတစ်ကိစ္စတတ်သောစိတ်ပေါင်းနှစ်ကိစ္စတတ်သောစိတ်ပေါင်းသုံးကိစ္စတတ်သောစိတ်လေးကိစ္စတတ်သောစိတ်ငါးကိစ္စတတ်သောစိတ်ဘောင်းစိတ်အကြီးအလွတ်ရပြီလားမနေ့ကတစ်ခါကြက်တယ်ဒီနေ့တစ်ခါကြက်ပေးထားတယ်အခုကျမဘက်ကစိတ်ဓမ္မမိတ်ဆွေတို့ကကိစ္စရမလားရပြီနော်အေးဟုတ်ပြီရပြီဆိုရင်စကြစို့တရုတ်ခွဲမှာနော်ဒီအဲ့ဒီရနေပြီးတာနဲ့ဓွာရသင်က10မိနစ်လောက်နဲ့ရောက်သွားလိမ့်မယ်ဟုတ်ပြီနော်အဲ့ဒီဓွာရသင်က10မိနစ်လောက်လဲရောက်သွားအောင်အလွတ်ရပြီးသားကြီးဖြစ်သွားဟဲ့ဒီဇာကြီးကဘယ်လိုလုပ်ငါစိတ်ထဲမှာရောက်သွားပြီလဲတော့မှတ်သွားလိမ့်မယ်ဟုတ်ပြီနော်ဒီပုံစံကိုဆရာတော်ဘုရားကန့်လန့်ရေးပေးလိုက်တာနော်ဆရာတော်ဘုရားတို့ဘလောက်တရုတ်ကိုကျွမ်းလဲဆိုတာတောင်းလိုက်ရေးပြမယ်ကန့်လန့်ရေးပြမယ်အဲ့ဒါကိုသင်္ကန်းတစ်ခုစီနာမည်တက်ပေးလိုက်တာပဲကဲလောလောဆယ်ဓွာတော့မရောက်နေနဲ့ခုကိစ္စကိုမပြီးသေးဘူးနော်ကျမဘက်ကဘာလဲမသိဘူးဩဓမ္မမိတ်ဆွေတို့ကကိစ္စဟုတ်ပြီအကုသိုလ်စိတ်ဆယ်နှစ်ပါးဘောကိစ္စလောဘမှုစိတ်ရှစ်ပါးဘောကိစ္စဒေါသမှုစိတ်နှစ်ပါးဘောကိစ္စမောဟမှုစိတ်နှစ်ပါးဘောကိစ္စအကုသိုလ်စိတ်ဆယ်နှစ်ပါးဘောကိစ္စစကုဝိညာဉ်တွေပါသောကိစ္စစကုဝိညာဉ်တွေသတ္တကိစ္စအကုသိုလ်စနစ်ပြီးအာဟိစရှိရောက်သွားပြီလေစိတ်ကိုသွားရမှာဟုတ်တယ်နော်စိတ်ပိုင်းလေဟုတ်ဘူးလားကျမကပါလေအေးလေဟုတ်တယ်နိကိုယ့်အပိုင်းကိုသိရပြီနော်အကုသိုလ်ပြီးတော့အာဟိရောက်ပြီလေဟုတ်ပြီလားစကုဝိညာဉ်တွေသတ္တကိစ္စသောတဝိညာဉ်တွေသတ္တကိစ္စခန္ဓာဝိညာဉ်တွေခန္ဓာကိစ္စဇိမ်ဝဝိညာဉ်တွေခန္ဓာကိစ္စကာယဝိညာဉ်တွေသတ္တကိစ္စဈေး30ပြီးနေပြီနော်တံပရိဆိုင်တွေတံပရိဆိုင်ကိစ္စကောမနတတန္တိရဏတိတံပရိဆိုင်ကိစ္စတီယုံတီယုံဟုတ်ပြီနော်တောမနတတန္တိရဏတိတံပရိဆိုင်ကိစ္စဥပိ္ပခာတန္တိရဏနှင့်ပဋိတန္တိကိစ္စဘဝင်ကိစ္စသုတိကိစ္စတန္တိရဏကိစ္စတရားယုံကိစ္စပိစရောရဝဇံတိမနောဒရာဝဇန်တိအဝဇန်ကိစ္စဘုံတော်ကိစ္စဘာလို့တပောက်အာဟုလုတ်ပြတာလဲခြေလေးဘယ်နဲ့အဲ့လိုလုတ်ပြတာလဲဟုတ်လားပင်စောဒရာဝဇန်တိအဝဇန်ကိစ္စမနောဒရာဘယ်နဲ့ဟောပင်စောဒရာဝဇန်တိအဝဇန်ကိစ္စ
မနောရာရာဝဇန်တိအဝဇန်ကိစ္စဘုရောကိစ္စခတိတုပ္ပတ်တိဘုရောကိစ္စအာယစေဆက်ရှိပါကုန်ဟုတ်ပြီနော်ကာမသောမနာ24စင်းပြီနော်မဟာကုသိုလ်ရှိဘုရောကိစ္စမဟာဝိဘေရှိဘုရောကိစ္စဘာသောကိစ္စမဟာဝိဘေရှိဘာတရယ်ဘာလဲမဟာဝိဘေရှိပဋိသင်္နေကိစ္စဘဝိကိစ္စသုတိကိစ္စတရားယုံကိစ္စဟောဟုတ်ရဲ့လားဟုတ်တယ်နော်မဟာကရိယာရှိဘဝိကိစ္စမေဃကုသိုလ်ကိုဘဝိကိစ္စမေဃဝိဘေကိုဘာစောလဲသုံးကိစ္စမဟာဝိကြတော့၄မေဃဝိဘေကိုကြတော့၃ဟုတ်ပြီနော်မဟာမေဃကရိယာကိုမေဃစိတ်29ကိုဟုတ်ရဲ့လားရူပကုသိုလ်5သောတိစ္စရူပဝိဘေ5သောတိစ္စဟာနောက်တရားမယုံဘူးမယုံဘူးဟုတ်ပြီနော်သဘောပေါက်သလားမေဃုတ်ထဲကဆိုရင်ကုနဲ့ကရိသည်ဇောဝိဆိုရင်မေဃုတ်ထဲကဆို၃ပဲပြောရမယ်မဟာကုသိုလ်ရှိမဟာကရိယာရှိသောကိစ္စမဟာဝိဘေရှိသီလကိစ္စဝိကိစ္စသုတိကိစ္စဒါယုကိစ္စအရူပကုသိုလ်၄သောကိစ္စအရူပကရိယာ၄သောကိစ္စအရူပဝိဘေ၄သီလကိစ္စဝိကိစ္စသုတိကိစ္စမဆေကျ20သောကိစ္စပုစေကျ20သောကိစ္စသောကုတ္တရာစေခြင်း၈သောကိစ္စသောကုတ္တရာစေခြင်း40သောကိစ္စအကုသိုလ်စေ12သောကိစ္စခတိတုပ္ပတ္တိသောကိစ္စမဟာဝိဘေ၈သောကိစ္စဝိကိစ္စသီကိစ္စရူပဝိဘေ5သောကိစ္စဝိကိစ္စသီကိစ္စသောတပတိမေစေ1သောကိစ္စသောကုတ္တရာထဲမှာပါလို့ဟတိတုပ္ပတ္တိသောကိစ္စမောဟမူစိတ်တိသောကိစ္စဩဒိသတံပြိုးစိတ်တိသောကိစ္စသကုဝိညာဉ်တွေတဏှာကိစ္စပါသောကိစ္စသကုဝိညာဉ်တွေတဏှာကိစ္စတံပရိဆိုင်တွေတံပရိဆိုင်ကိစ္စသောတိတိတဏှာကိစ္စသောကိစ္စပင်စရဝဇန်တိအရှေရအရှေရပင်စရရဝဇန်တိအဝဇန်ကိစ္စမနောရရဝဇန်တိအဝဇန်ကိစ္စဘုဒ္ဓကိစ္စသောမနတတန္တိရဏတိတန္တိရဏကိစ္စကာယုကိစ္စဥပိ္ပခာတန္တိရဏနှင့်သီလေကိစ္စဝိကိစ္စသုတိကိစ္စခတိတန္တိကိစ္စဟုတ်တယ်ဟုတ်တယ်ခတိတုပ္ပတိဘုဒ္ဓကိစ္စမဟာကရိယာရှိသောကိစ္စမေဃကုကရိယာကိုသောကိစ္စမေဃကဝိဘက်ကိုသီလေကိစ္စဝိကိစ္စသုတိကိစ္စဟုတ်ပြီမဟာဝိဘက်ရှိသီလေကိစ္စဝိကိစ္စသုတိကိစ္စဒါယုကိစ္စမေဃကဝိဘက်ကိုသီလေကိစ္စဝိကိစ္စသုတိကိစ္စတော်တော်လေးတက်သွားပြီမောသွားရှာလောက်ပြီဒါကြောင့်အများကြီးမရေတွေ့ခဏန်းလေးလောက်ပဲ1 2 3 4 5 5အဲ့လောက်ပဲကိစ္စလေးတွေနာမည်လောက်ပဲလိုချင်တယ်ရလားလုပ်ငန်း1မျိုး2မျိုး3မျိုး4မျိုး5မျိုးဘယ်နှမျိုးအထိရှိလဲ5မျိုးပဲဆိုတော့5အထိပဲဖြည့်ရမယ်ဟုတ်ပြီနော်အကုသိုလ်စိတ်ဆက်နှစ်အ1လောက်တော့တိုးတာပေါ့တကိစ္စအဲ့အဲ့လောက်တော့သွားပါ1တဲ့ဓမ္မမိတ်ဆွေတို့ကလည်းအတူတော်ကြိုက်တယ်အကုသိုလ်စိတ်ဆက်နှစ်တကိစ္စအဲ့လောက်လေးတော့လှုပ်ပါဆက်တွေးသောတွေတိစ္ဆာတန်တွေတိစ္ဆာသောတိတိစ္ဆာသောမနတတန္တိရဏတိနကိစ္စဥပိ္ခာတန္တိရဏနှင့်ပိစ္ဆာဘရဝဇံမနောဒရဝဇံမဟာဝိဘေရှိမေဃဝိဘေကိုမဟာကုသိုလ်ရှိမဟာကုသိုလ်ရှိမဟာကုသိုလ်ရှိတကိစ္စလေးကိစ္စမဟုတ်ဘူးနော်မဟာကုသိုလ်ရှိတကိစ္စမဟာကရိယာရှိတကိစ္စမေဃကုသိုလ်ကိုတကိစ္စ
တူတူလေးကြမှာမှားတော့တယ်မေဃကုသိုလ်ကိုတေစာတေလာသုံးလားမေဃဝိဘက်ကိုတေစာမေဃကရိယာကိုတေစာဒုက္ခတရာရှိတေစာအကုစနိတေစာဟတိတုပတိတေစာဆက်တွေတေစာတံပရိဆိုင်တွေတေစာကောမနတတန္တိရဏတိတေစာမနောရာဝဇန်တိတေစာအတိတုပတိပိစရရဝဇံသေစာဇော55ပိစရာဆိုပါတော်ပြီကဲဒါဆိုရင်တပါမိတ်ဆွေများကိစ္စသင်္ခါတော်တော်လေးကြည်သွားပြီဒါကြောင့်ကိစ္စသင်္ခါကြည်မကြည်ဆိုတာလေကျမတို့အပြီးဒီမှာတရုပ်မှာလေဆရာများဘက်ကပေါ့မဖြက်ဘူးမဖြက်ဘူးမဖြက်ဘူးမေကွန်းထုတ်တဲ့အခါကျရင်ဆရာတွေဘက်ကနေမေကွန်းထုတ်တာပဲဖြစ်ဖြစ်ဒါမှမဟုတ်ရင်ကိုဟာကိုတရုတ်တွေစာကြက်တဲ့အခါကျရင်ငါကိုတရုတ်ကြည်လားမကြည်လားဆိုကျမတို့ကျေးဇူးတော်ရှင်မူလပဋ္ဌာန်းဆရာတော်ဘုရားရဲ့ဇယားနီးမှာကိစ္စတင်ငါဟကြည်မကြည်ဆိုတာကိုဒီဇယားသေးသေးလေးနဲ့သွားတယ်ဟုတ်ပြီနော်အဲ့ဒါကကိစ္စရဲ့စိတ်ရဲ့အဲ့ဒါလေးကိုကင်ပြီးတော့အဲ့ဒါခြေသွားတာဒီဘက်ဇယားကြီးအားလုံးပိုင်သွားပြီဆိုရင်ဒီသေးသေးလေးနဲ့ကြည်တယ်ဒါကြောင့်တကိစ္စတက်သောစိတ်68အဲ့ဒီ68ဒီဘာလဲกว่าကိုတရုတ်ခွဲသွားခွဲသွားရင်3ချက်ပဲရှိတယ်ဒွေ30မနောတက်3ဇော5ခုနကျွန်မအရှိရေးပြီးသွားပြီဟုတ်ပြီเนาะအဲ့ဒီမှာဒွေ30ဆိုလဲဆက်ဒွေတကိစ္စဘာကိစ္စအဲ့လိုกว่าကိုတရုတ်ခွဲသွားတယ်เนาะတရုတ်ခြေတဲ့ဆရာတွေကလည်းဒီနေရာနေသွားတာအခုဒါကြောင့်ဒီတင်တန်းကဓမ္မမိတ်ဆွေတို့တင်ပြီးသားသူတွေအတွက်လည်းဒါမွန်းမှန်တာနောက်တနည်းအားဖြင့်ပြောရင်ဆရာတွေဖြစ်တဲ့အထိလဲဒါ lesson ကမ်းလာပါပဲနှစ်ကိစ္စတတ်သောစိတ်ဆိုရင်နှစ်ပါးဘာစိတ်နဲ့ဘာစိတ်လဲသောမနန္ဒတန္တိရဏတိကေမနောဒွာရာဝဇံသောမနန္ဒတန္တိရဏဘယ်နှစ်ကိစ္စနှစ်ဘာကိစ္စဘာကိစ္စဆိုတော့ခုနခွဲသွားတဲ့ပုံစံမျိုးသဘောပေါက်ပြီနော်အဲ့ဒီပုံစံမျိုးသုံးကိစ္စတတ်သောစိတ်၉ပါးဒါလည်းအဲ့ဒီ၉ပါးဘာလဲမဟေကုတ်ဝိဘက်၉ပါးအဲ့ဒီပုံကိစ္စသည်ပဋိသင်္ဍေဘဝင်စုတည်းလေးကိစ္စတတ်သောစိတ်၈ပါးအဲ့ဒီ၈ပါးကမဟာဝိဘက်ဘာကိစ္စတွေလဲပဋိသင်္ဍေဘဝင်စုတည်းတရားယောဩငါးကိစ္စတတ်သောစိတ်၅ပါးဘာစိတ်လဲဘာကိစ္စတွေလဲပဋိသင်္ဍေကိစ္စဘဝင်ကိစ္စစုတည်းကိစ္စတန္တိရဏကိစ္စဒီနေရာလေးကိုနားလည်ပြီးဆိုဒါကိုတရုတ်ခြေလို့တက်ပြီးဆိုရင်ကိစ္စတင်ကလှဲ့မကြည့်နေတော့ပြီးသွားရောဟုတ်ပြီနော်ဟေတုတင်ကကြွမ်းမကြွမ်းဆိုရင်လေဟေတုတင်ကဇရာသေးသေးလေးကိုပဲသွားကြရတယ်နော်ဒီပိုင်းလေးတွေဓမ္မမေရှေလို့ဟလာဟေတုတင်ကမှာဇက်အားဖြင့်ဘုံအားဖြင့်ဟလာနောက်တစ်ခါပုပ်ကိုအားဖြင့်ဆိုပြီးကျွန်မတို့ရှိသွားတယ်မှလားတိစသည်ဖြင့်ဒီပိုင်းလေးတွေနဲ့နားလည်သွားရင်ရပြီကဲအဲ့တော့ခုကျွန်မတို့ကြည့်လိုက်တဲ့အခါမှာကိစ္စ14ပါးရှိတဲ့အခါမှာအတိတ်ကံကြောင့်ဖြစ်သောစိတ်တို့ရဲ့ဆောင်သောလုပ်ငန်း3မျိုး3မျိုးကိုအတိဘယ်နဲ့ကြည့်ရင်ဘဝဟောင်းဘဝအစမှာဒီဘက်ဘဝအတိတ်မှာစစွာဦးဖြစ်တဲ့စိတ်ဒီနည်းအားဖြင့်ပဋိသင်္ဍေကိစ္စဆိုတာဘဝဟောင်းနဲ့ဘဝအတိတ်ကိုဆက်ဆက်တဲ့အတွက်အဲ့ဒီကိစ္စကိုဆောင်ရွက်တတ်တဲ့စိတ်ပေါင်းက16ပါးအဲ့ဒီ16ပါးဒီဘဝမှာစဖြစ်တဲ့စိတ်ပြီးရင်အတိတ်ကံရှိနေသေးသည့်ဆက်ဆက်ပဋိသင်္ဍေဆက်ဆက်ပေးလိုက်သောဘဝကိုတည်တံ့အောင်ဆောင်လျှောက်တဲ့ကိစ္စဒီဘဝင်ကိစ္စဘဝင်ဆက်ဆက်ပေးတဲ့ဘဝကနေအတိတ်ကံကုန်သွားတဲ့အတွက်ကြောင့်ဘဝင်ကတည်တံ့အောင်မဆောင်ချောင်နိုင်တော့တဲ့အခါမှာရှော့ကြပျက်စီးသေဆုံးသွားတဲ့ကိစ္စကိုသုတိကိစ္စအဲ့ဒီကိစ္စ၃ခုဆောင်ရွက်နေတဲ့အချိန်မှာမှတ်ထားရမယ်အဲ့ဒီကိစ္စ၃မျိုးဆောင်ရွက်နေတဲ့အချိန်မှာဖြစ်လာသောစိတ်တို့သည်ဘာကြောင့်သာဖြစ်နေတာလဲအတိတ်ကံကြောင့်သာဖြစ်နေတဲ့အတွက်ဒီကိစ္စ၃မျိုးဆောင်ရွက်နေစဉ်တွင်မိသည့်ဒွါရတွင်မှเนาะဒါလေးသိရမယ်မိသည့်ဒွါရတွင်မှဆိုတော့မိသည့်ဒွါရတွင်မှလို့ပြောတဲ့အတွက်ဒွါရ6ခုလုံးမှဟုတ်ပြီနော်မိသည့်ဒွါရတွင်မှအာယုန်နေလာရောက်တိုက်ဆိုင်လို့မရဘူးမှတ်ထားဒါကြောင့်အတိတ်ကံကြောင့်ဖြစ်နေတဲ့အတိတ်ကံကြောင့်ဖြစ်သောစိတ်တွေရဲ့ဆောင်ရွက်တဲ့လုပ်ငန်း3ခုဖြစ်တဲ့ပဋိသင်္ဍေဘဝင်စုတိကိစ္စဆောင်ရွက်နေစဉ်မှာမိသည့်ဒွါရတွင်မှအာယုန်များတိုက်ဆိုင်ခြင်းမရှိဘူးအာယုံများတိုက်ဆိုင်ခြင်းမရှိဘူးတိုက်ဆိုင်၍မရောဒါဆိုရင်ဒွါရဒီမှာအာယုံတွေလာတိုက်ပြီးဖြစ်လို့ရတဲ့ဝိသိကိစ္စတွေဆောင်ရွက်လို့ရလားမရတဲ့အဲ့အတွက်ကြောင့်ဒ
ီကိစ္စ၃မျိုးဆောင်ရွက်တဲ့အချိန်မှာပရိသန်ဒီကိစ္စဆောင်ရွက်တဲ့အချိန်မှာဘဲဒွါရကိုမှရှိတဲ့ဆက်သောဂါဇိကာမနောဆိုတဲ့ဒွါရ၆ခုမှာဘယ်အာယုလာတိုက်လဲလို့ပြောရင်ဘယ်အာယုမှလာတိုက်လို့မရအောင်ဘဝင်ကိစ္စစဉ်းစားကြည့်ဘဝင်ကိစ္စဆောင်ရွက်နေတဲ့အချိန်မှာလေသူ့ရဲ့ဒွါရတွေမှာအာယုလာတိုက်လို့မရအောင်သုတိကိစ္စဖြစ်နေတဲ့အချိန်မှာမျက်စိမှလည်းလာပြီးတော့အစင်းလာထင်လို့လည်းမရတော့ဘူးနားမှလည်းဘာသာမှမကြောက်သေသွားပြီဟိုဒါကြောင့်ဒီနေရာမှာပဋိသင်္ဍေဘဝင်သုတိကိစ္စဆောင်ရွက်နေတဲ့အချိန်မှာမိသည့်ဒွါရတွေမှာအာယုန်တွေတိုက်ဆိုင်လို့မရတဲ့အတွက်ကြောင့်ဒီစိတ်16ပါးသည်ဒီကိစ္စတွေဆောင်ရွက်နေတဲ့အခါဘယ်ဒွါရမှာမှစိတ်တွေဖြစ်လို့မရတဲ့အတွက်အဲ့ဒီစိတ်16ပါးဘယ်စိတ်16ပါးလဲဆိုရင်ပဋိသင်္ဍေဘဝင်သုတိကိစ္စဆောင်ရွက်နေတဲ့စိတ်16ပါးကိုဒွါရဝိမုတ်စိတ်လို့သုံးတယ်ဒွါရဝိမုတ်စိတ်ဒါကြောင့်ဒွါရဝိမုတ်စိတ်ဆိုတာစက်သောဂါဇိကာမနောဆိုတဲ့6ဒွါရမှအာယုန်နေလာတိုက်လို့မရပဲလွတ်နေလို့6ဒွါရမှလွတ်တော့ကြောင့်ဒွါရဝိမုတ်ဘယ်အချိန်မှ6ဒွါရကလွတ်နေတာလဲပြောရင်ပဋိသင်္ဍေကိစ္စဘဝင်ကိစ္စသုတိကိစ္စဆောင်ရွက်နေစဉ်မှာ6ဒွါရမှလွတ်နေတယ်ဘယ်ဘယ်ဟာတွေလွတ်နေရလဲအဲ့ဒီစိတ်16ပါးသည်ဘယ်ဒွါရမှမှလာဖြစ်လို့မရဘူး6ဒွါရမှလွတ်နေလို့အဲ့ဒီစိတ်16ပါးကိုနာမည်တစ်ကလေးပေးလိုက်တယ်ဘာစိတ်လို့ခေါ်လိုက်တယ်ဒွါရကလွတ်နေတဲ့အတွက်ကြောင့်ဒွါရဝိမုတ်စိတ်ဒွါရဝိမုတ်စိတ်ဆိုတာ6ဒွါရမှလွတ်တော်ချာရှင်းမလားဒါကြောင့်ဓမ္မမိတ်ဆွေတို့ရဲ့ဒီကနေ့တက်လိုက်တဲ့ဆိုရိုးတော့ဆိုလိုက်ရတယ်ဥပိ္ခာတန္တိရဏနှိမဟာဝိဘက်ရှိမဟေဂုဝိဘက်ကိုဘောင်း16ပါးသောစိတ်တို့သည်6ဒွါရမှလွတ်တော်ချာတစ်ခေါက်ပြန်ဆိုပေးပါဦးဥပိ္ခာတန္တိရဏနှိလကောင်း၁၉ပါးသောစိတ်တို့သည်အဘဲကြောင့်၆ဒွာရမှလွတ်ရပါသည်လို့ပြောရင်၎င်းစိတ်၁၉ပါးသည်ပဋိသင်္ဍေကိစ္စဘဝင်ကိစ္စသုတိကိစ္စတတ်သောစိတ်များဖြစ်သောကြောင့်ဖြစ်ပါလေဟုတ်ပါလားပဋိသင်္ဍေဘဝင်သုတိကိစ္စများတတ်ခိုက်မိတိဒွါရတွင်များစိတ်များမဖြစ်နိုင်6ဒွါရမှလွတ်တော့ကြောင့်အဲ့ဒီပဋိသင်္ဍေဘဝင်သုတိကိစ္စတက်သောစိတ်16ပါးကိုဘာလို့ခေါ်လဲဒွါရဝိမုတ်စိတ်ကိုခေါ်ပါသည်ရပါလားရှင်တစ်ခေါက်ပြန်မေးပါရစေဒွါရဝိမုတ်စိတ်ပေါင်းမိမြရှိပါသည်နိ16ပါးရေတွက်၍ပြပါပေါင်းစကိုပါသောစိတ်တို့သည်၆ဒွါရမှလွတ်တော်ကြောင့်ဒွါရဝိမုတ်စိတ်မည်သည်၎င်းဥပိ္ခာတန္တိရဏနှင့်မဟာဝိဘက်ရှိမေဂုဝိဘက်ကိုဒီစကိုပါသောစိတ်တို့သည်အဘဲကြောင့်၆ဒွါရမှလွတ်ရပါသည်၎င်းစိတ်စကိုပါသည်ပဋိသင်္ဍေကိစ္စဘဝင်ကိစ္စသုတိကိစ္စတတ်သောစိတ်များဖြစ်သောကြောင့်ဖြစ်ပါသည်၎င်းကိစ္စများတက်ခိုင်းမိသည့်ဒွါရတွင်မြစိတ်များမဖြစ်နိုင်သောကြောင့်ဘာလို့ခေါ်လဲဒွါရဝိမုတ်စိတ်ရှင်းပါလားရှင်ဒီဒီလိုက်နိုင်ပါလားကျမကိုကူညီပေးစေခြင်းပါတယ်ကူညီပေးပါအောင်ရှင်ပဋိသင်္ဍေဘဝင်သုတိကိစ္စတတ်တဲ့စိတ်ပေါင်းမိများရှိပါသည်အဲ့ဒီ16ပါးထဲမှာပါဝင်တဲ့စိတ်တွေကိုကြည့်ဥပိ္ခာတန္တိရဏနှစ်လို့စမတွေ့ပါဘူးလားရှင်ဥပိ္ခာတန္တိရဏနှစ်သည်ဘယ်နယ်ကိစ္စတက်တယ်လို့မှတ်ခဲ့ဘူးပါလေငါးကိစ္စဘယ်ကိစ္စတွေပါလဲရှင်ပိဋကကိစ္စဘဝိကိစ္စသုတိကိစ္စတန္တိရဏကိစ္စဒါယုကိစ္စဒါကြောင့်ခုနကကြက်ခဲ့တဲ့နေရာမှာငါးကိစ္စတက်သောစိတ်နှစ်လို့ကျွန်တော်တို့ကြက်ခဲ့တယ်အဲ့ဒီနှစ်သည်ဥပိ္ခာတန္တိရဏနှစ်မှတ်မိပါလားရှင်အဲ့ဒီမှာသူတက်လိုက်တဲ့၅ကိစ္စမှာကျွန်မပြောခဲ့ဘူးတယ်
အတိတ်ကံကြောင့်ဖြစ်တဲ့ကိစ္စက၃ပါးအာယုံနဲ့ဒွါရတက်ရင်ဖြစ်နေတဲ့ကိစ္စက၂ပါးအဲ့ဒီ၂ပါးကတန်တီရဏနဲ့ဟုတ်ပါလားရှင်ဒါဆိုရင်ဥပိ္ခာတန်တီရဏစိတ်၂ပါးသည်ပဋိတန်တေဘဝင်စုတိကိစ္စရောမတက်ပါဘူးလားအဲ့ဒီကိစ္စတက်နေတဲ့အခိုက်မှာဒွါရတွေမှာဖြစ်နိုင်ပါမလားဟုတ်လားဥပိ္ခာတန်တီရဏနဲ့ဒီပဋိတန်တေဘဝင်စုတိကိစ္စရောမတက်ဘူးလားတက်နေတဲ့အခိုက်မှာဒီဒွါရတွေမှာဖြစ်နိုင်ရဲ့လားမဖြစ်နိုင်ရင်အဲ့ဒီအချိန်မှာဒွါရတွေကလွတ်မနေဘူးလားဒွါရဘယ်နှပါးကလွတ်မှာ6ပါးလုံးကလွတ်နေမယ်ဟုတ်ပါလားရှင်ဒါပေမဲ့တန်တီရဏနဲ့တရားယုံကိစ္စရောမတက်နိုင်ဘူးလားတက်နေရင်အာယုံနဲ့ဒွါရတိုက်ဆိုင်မှုရှိနေတာမဟုတ်ဘူးလားဒါဆိုရင်တန်တီရဏကိစ္စဆိုတဲ့ဒွါရတွေမှာပင်စဒွါရမှာထေလာတဲ့အာယုံကိုဘာလဲလို့စုံစမ်းနေတဲ့အခါဇောယူပြီးတဲ့အာယုံကိုထက်မှန်ခန်းစားနေတဲ့အခိုက်ကြရင်တော့6ဒွာရတွေမှာဖြစ်နိုင်လားမဖြစ်နိုင်ပါဘူး။ဒါဆိုရင်ဥပိ္ခာတန်တီရဏနှစ်သည်ပဋိတန်တွေဘဝင်စုတိကိစ္စတက်ခိုက်မှာ6ဒွာရကလွတ်ပြီးတော့တန်တီရဏနဲ့တရားယုံကိစ္စတက်ရင်6ဒွာရမှာမဖြစ်ဘူးလားရှင်။ဒါဆိုရင်သူကဘယ်အချိန်မှာလွတ်လဲလို့ပြောရင်ပရိသတ်တွေဘဝင်စုတိကိစ္စတက်ခိုက်ကြရင်6ဒွါရကလွတ်ပြီးတော့တန်တီရဏနဲ့တရားယုံကိစ္စတက်ရင်ဒါဆိုရင်အမြဲတမ်းကြီးလွတ်နေတာလားတစ်ခါတည်းရန်လွတ်လားတစ်ခါတည်းရန်လွတ်တယ်အမြဲတမ်းကြီးကိုဒွါရမှာဖြစ်သလားဘယ်အချိန်ကြဖြစ်လဲတန်တီရဏနဲ့တရားယုံကြမှာဖြစ်တယ်ဆိုတော့တစ်ခါတည်းရန်မဖြစ်ဘူးလားဒါဆိုရင်ဥပိ္ခာတန်တီရဏနှစ်တည်6ဒွါရမှာ6ဒွါရမှာယံခာဘာလို့လဲယံခာလွတ်ပြီးတော့ယံခာဖြစ်ပါတယ်ဟုတ်ပါလားရှင်ဒါဆိုရင်ဥပိ္ခာတန်တီရဏနှစ်တည်ဘယ်လိုဥပိ္ခာတန်တီရဏနှစ်တည်ဒွါရနဲ့ပြောရင်6ဒွါရမှာယံခာယံခာလွတ်ယံခာဘယ်လိုအခါမျိုးမှာလွတ်တယ်လဲလို့ပြောရင်ပဋိသင်္ဍေဘဝင်စုတိကိစ္စတက်ခိုက်6ဒွါရမှာလွတ်တယ်3ကိစ္စတက်ခိုက်လွတ်ပြီးတော့ဘယ်အခါမှာဖြစ်တယ်လဲတန်တီရဏနဲ့ရှင်မလားရှင်ဥပိ္ခာတန်တီရဏနှစ်တည်ဘယ်နယ်ကိစ္စတက်ပါလဲဘာကိစ္စဘာကိစ္စဘာကိစ္စတွေပါလဲပဋိတန်တွေကိစ္စဘဝင်းကိစ္စသူတိကိစ္စတန်တီရဏကိစ္စတရာပဋိတန်တွေဘဝင်းသူတိကိစ္စများတက်ခိုက်ဥပိ္ခာတန်တီရဏနှစ်တည်6ဒွာရမှာလွတ်၍တန်တီရဏနဲ့တရားယုံကိစ္စတက်ခိုက်ဖြစ်တဲ့အတွဲကြောင့်ဥပိ္ခာတန်တီရဏနှစ်တည်6ဒွာရမှာလွတ်သောဒွာရဝိမုံစိတ်လို့ပြောတာဒီဘယ်အခိုက်ကိုသာဆိုခဲ့တာဟုတ်ပါလားရှင်ဒီတန်တီရဏတရားယုံကိစ္စတက်ခိုက်ကြရင်တော့ဖြစ်နေလားမဖြစ်နေဘူးဒါကြောင့်ဥပိ္ခာတန်တီရဏနှစ်တည်ဒွာရသင်္ကဟမှာပြောကြမယ်ဆိုရင်6ဒွာရယံခာလို့ကျမတို့မှတ်လိုက်မယ်ယံခာလို့ပဲသုံးလိုက်တော့မယ်ယံခာလို့ပြောရင်လွတ်လဲလွတ်မယ်ဖြစ်လဲဖြစ်မယ်ဟုတ်ရဲ့လားဘာကြောင့်လဲဥပိ္ခာတန်တီရဏနှစ်တည်ကိစ္စသင်္ခါအခုဒါကိစ္စသင်္ခါမဟုတ်ဘူးလားကိစ္စသင်္ခါနဲ့ကြည့်ရင်ဘယ်နဲ့ကိစ္စတက်လဲဟုတ်ပါဤလောကဲဒွာရဝိမုတ်စိတ်19ပါးထဲမှာဓမ္မမိတ်ဆွေများကြီးမဟာဝိဘက်ရှိသည်ဘယ်နဲ့ကိစ္စပြောကြည့်ပေးပါဦးရှင်ဒါဆိုရင်ဓမ္မမိတ်ဆွေများအခုပြောလို့တက်တော့ပါပြီမာဝိဘက်စိတ်10ပါးသည်6ဒွါရမှာအမြဲတမ်းလွတ်နေတာလားဘယ်အခါမှသာလွတ်လိမ့်မလဲပဋိသင်္ဍေဘဝင်စုတိကိစ္စတက်ရင်တော့လွတ်ပြီးတော့ဘာကြံသေးလဲဒါဆိုရင်မဟာဝိဘက်စိတ်10ပါးသည်၄ကိစ္စတက်ပါတယ်ဟုတ်ပါလား၄ကိစ္စတက်သောစိတ်10အဲ့ဒီ၄ကိစ္စတက်သောစိတ်မှာပဋိသင်္ဍေဘဝင်စုတိကိစ္စတက်ခိုက်မှာတော့6ဒွာရကနေလွတ်ပြီးတော့တရားယုံကိစ္စတက်တဲ့အချိန်မှာ6ဒွာရမှာမဖြစ်ဘူးလားဒါဆိုရင်6ဒွာရမှာလွတ်လဲလွတ်ဖြစ်လဲဖြစ်တဲ့အတွက်ကြောင့်မဟာဝိဘက်စိတ်10ပါးကိုလည်းဘာလို့ခေါ်မလဲ6ဒွာရယံခာလို့ပဲသုံးပါမယ်ရပါလားရှင်နားလည်သွားလားနားလည်ပြီဒါကိစ္စသင်္ကန်းနေဒွာရသင်္ကန်းမတက်သေးဘူးနော်ဟုတ်ပြီနော်ရောက်နေတာကဲစက်ကြည့်ရမဟေသောဝိဘက်စိတ်ကိုပါဘယ်နဲ့ကိစ္စ
ဘာကိစ္စဘာကိစ္စဘာကိစ္စခရိမေကိုဝိပဿိတ်ကိုးပါးကတော့ဘယ်နဲ့ကိစ္စပဲတက်တာသုံးကိစ္စအဲ့ဒီသုံးကိစ္စတက်တဲ့အချိန်မှာ၆တွာရာမှာလွတ်တယ်ဖြစ်တဲ့အချိန်ရှိသေးလားမရှိတဲ့အတွက်ကြောင့်အချင်းခတ်သိမ်း၆တွာရာမှာလွတ်နေတဲ့အတွက်ကြောင့်မေကိုဝိပဿကိုးပါးကြရင်နော်၆တွာရာကအမြဲတမ်းလွတ်လို့ပဲသုံးတော့မယ်ဟုတ်ပါလားရှင်ဒွါရဝိမုတ်စိတ်ပေါင်းမိမြရှိသည်နိဒွါရဝိမုတ်စိတ်16ပါးဝယ်6ဒွါရမှရံခါလွတ်10ပါး6ဒွါရမှအမြဲလွတ်9ပါးပေါင်းလိုက်တော့16ပါးရပါလားရှင်စာမေးပွဲ approach ဆိုဒီနေ့အများကြီးမေးတဲ့နေရာပါပဲဟုတ်ပြီနော်ဒွါရသင်္ခါနဲ့ပတ်သက်ပြီးတော့ပုစ္ဆကတွေမေးခွန်းထုတ်ပြေးဆိုဒီနေရာကိုတိတ်တိတ်ချာချာထုတ်လို့ရှိတယ်ชาวดวาระวิมุตติสิทธิ์ป้องมีเมียရှိตะนี่19บาอะนี่19บาเว6ดวาระมาอเมญลุ6ดวาระมายันคาอเมญดันอเมญดันဆိုရင်เอกันလို့ຕົງတယ်ဟုတ်ပါလားอเมญดันဆိုရင်เอกันတခါတယံมาลายင်อเนกันဒါဆိုရင်6ดวาระมาเอกันลุ9บาอเนกันลุ10บาดูดูเวยันคาลุเมญลุปုံစံမျိုးเวရှင်းมาล่ะ6ดวาระมาลุတော့စိတ်လွတ်တော့စိတ်လွတ်တော့ဆိုရင်အကုန်ခြုံပြောတယ်လွတ်တော့စိတ်ငဲလွတ်ရန်လွတ်သဘောပေါက်သလား၆ရာရာမှလွတ်တော့စိတ်ပေါင်းဘာကြောင့်မဲကုတ်ဝိပဿိတ်ကိုးပါးသည်၆ရာရာမှအမြဲတမ်းလွတ်ရပါသည်နိမဲကုတ်ဝိပဿိတ်ကိုးပါးသည်ပဋိသင်္ဍေကိစ္စဘဝင်ကိစ္စသုတိကိစ္စပုံကိစ္စသာတက်သောကြောင့်၎င်းကိစ္စတက်ခိုက်၆ဒွါရမှအမြဲလွတ်ခြင်းဖြစ်ပါတယ်ဟုတ်ပါလားရှင်မဟာဝိပဿနာ၈ပါးသည်၆ဒွါရမှဘယ်လိုလွတ်ပါလဲအဘယ်ကြောင့်ရံခါလွတ်ရပါသနည်းမဟာဝိပဿနာ၈ပါးသည်ပဋိသင်္ဍေကိစ္စဘဝင်ကိစ္စသုတိကိစ္စတရားယုံကိစ္စဘောင်းလေးကိစ္စတက်ပါသည်ပဋိသင်္ဍေဘဝင်သုတိကိစ္စများတက်ခိုက်၆ဒွာရမှလွတ်၍တရားယုံကိစ္စတက်ခိုက်၆ဒွာရ၌ခြင်းနိုင်သောကြောင့်မဟာဝိပဿိတ်၈ပါးသည်၆ဒွာရမှရန်ခါလွတ်ရန်ခါဖြစ်ရခြင်းဖြစ်ပါသည်ရပါလားရှင်ဥပိ္ပကတန္တိရဏနှစ်သည်အဘဲကြောင့်၆ဒွါရမှရန်ခါလွတ်ရန်ခါဖြစ်ရပါသည်ဥပိ္ပကတန္တိရဏစိတ်နှပါးသည်ပဋိသန္ဓေကိစ္စဘဝင်ကိစ္စသုတိကိစ္စတရားယုံကိစ္စဘောင်းငါးကိစ္စတက်ပါသည်ပဋိသင်္ဍေဘဝင်ကိစ္စသုတိကိစ္စတက်ခိုက်၆ဒွာရမှလွတ်၍တန္တိရဏကိစ္စတရားယုံကိစ္စတက်ခိုက်၆ဒွာရမှဖြစ်နိုင်သောကြောင့်၆ဒွာရမှယံခါလွတ်ယံခါဓမ္မိတ်ဆွေများနားလေလားနားလေသွားပြီနော်ကဲဒါဆိုရင်ကျမတို့အပေါ်ကအတိတ်ကံကြောင့်ဖြစ်သောစိတ်အလားစိတ်တို့ရဲ့စောင့်တဲ့လုပ်ငန်း၃မျိုးဖြစ်တဲ့ပဋိသင်္ဍေဘဝင်သုတိကိစ္စတက်တဲ့စိတ်၁၉ပါးကဏ္ဍပြတ်သွားပြီပြတ်သွားပြီဆိုရင်အာယုန်နဲ့ဒွါရတိုက်တော့တိုက်တဲ့အခါမှာဖြစ်တဲ့စိတ်တွေအကြောင်းဆက်ကြည့်ရအောင်စိတ်တွေအကြောင်းကြည့်တဲ့အခါမှာဒီ figure လေးပြန်တည်ထားမယ်အာယုန်ကဘယ်နှပါ6ပါးဒွါရကအာယုန်6ပါးနဲ့ပတ်သက်ပြီးတော့ဘာတွေလဲလို့အသေးစိတ်ကိုအခုမကြာမတင်သင်မယ်အာရမဏသင်္ဂဟကြရင်သင်တော့မယ်ဟုတ်ပြီနော်အာရမဏသင်္ဃအခုအဲ့ဒီသင်္ဃကိုမရောက်သေးတဲ့အတွက်သူ့အကြောင်းကိုခဏထားလိုက်ဦးမယ်အခုအဲ့ဒီအာယုံနေလာတိုက်မဲ့ဒွါရတွေအကြောင်းသိမယ်ဒွါရတွေနဲ့ပတ်သက်ပြီးတော့လေ့လာမဲ့သင်္ဃကိုဒွါရသင်္ဃလို့ကျမတို့ကနာမည်တတ်တော့မယ်နော်ဒွါရသင်္ဃဆိုတဲ့ကြောင့်သင်္ဃဆိုတာပေါင်းချုံပြလိုက်တာပေါင်းချုံပြတဲ့နေရာမှာဘာဖြစ်ပေါင်းချုံလဲဆိုရင်ဒွါရအပြားအားဖြင့်စိတ်တွေကိုစိတ်တဲ့စိတ်တိတ်တွေကိုပေါင်းချုံပြရတဲ့နေရာမှာဒွါရအပြားလို့ပြောတဲ့အတွက်ကြောင့်ဒွါရအပြားဒီ6ပါးရှိလိမ့်မယ်။ဒ
ဒွါရပြား6ပါးဆိုတာဒီနေ့စုံယူတက်လိုက်တယ်ဓမ္မမေဆွေများဇေယျမှာလည်းစုခဲ့တယ်ဒွါရ6ပါးမှာစကုဒွါရသောတဒွါရဂာနဒွါရဇိန်ဝါဒွါရကာယဒွါရမနောဒွါရဘယ်နှပါ6အဲ့ဒီဒွါရ6ပါးကိုတစ်ခေါက်ပြန်ရေးတွက်ပေးရအောင်ဒွါရ6ပါးမှာအဲ့ဒီမှာဒွါရဆိုတဲ့စကားလုံးဒွါရဆိုတဲ့အဓိပ္ပာယ်ကဖြစ်ချောင်းဒွါရရဲ့အဓိပ္ပာယ်ကဖြစ်ချောင်းလို့အဓိပ္ပာယ်ရတယ်။ဘာတွေဖြစ်တာလဲလို့ပြောရင်စိတ်တွေစေတသိက်တွေဖြစ်တာ။ဒါကြောင့်စိတ်စေတသိက်တို့ရဲ့ဖြစ်ချောင်းစိတ်စေတသိက်တို့ရဲ့ဖြစ်ချောင်းကိုဒွါရလို့သုံးတယ်။အခုဒီမှာယူမဲ့ဒွါရ6ပါးဆိုတာစိတ်စေတသိက်တွေရဲ့ဖြစ်ချောင်းစိတ်စေတသိက်တွေဖြစ်ကြောင်းဆိုတော့ဓမ္မမိတ်ဆွေများသကလုံးလေးတစ်ခုလာပြီးဆိုရင်ရှေ့မှာကိုလေ့လာခဲ့တာနဲ့ပြန်ပြီးတော့ join လိုက်ဟုတ်ပြီနော်နေမို့ဆိုရင်ဒီနေရာအစ်စ်နောက်တနေရာတစ်ခါကြလဲအစ်စ်တွေဆိုကျွန်တော်ကမမှတ်နိုင်ဒါကြောင့်ရှေ့ရမှတ်ခဲ့ပြီးတော့ရှေ့ရှေ့မှတ်အပ်သောတင်ညာသည်နောက်နောက်မှတ်အပ်သောတင်ညာကိုကျေးဇူးပြုလိုက်မယ်ရှေ့ရှေ့လေ့လာအပ်သောကျမ်းစာသည်နောက်နောက်လေ့လာအပ်သောကျမ်းစာကိုကျေးဇူးပြုရင်အဲ့ဒါပဋ္ဌာန်းမှာအာသေဝနလို့သုံးတယ်ဟုတ်ပြီနော်အာသေဝနဆိုတာထက်ခါထုံပထမတစ်ခါထုံတာတဲ့နောက်တစ်ခါထုံရင်ပိုဆွဲလားမဆွဲဘူးလားဆွဲလာတဲ့သဘောလေးဒါကြောင့်အခုကျမတို့ကစိတ်စေတသိက်တို့ရဲ့ဖြစ်ကြောင်းဆိုတဲ့ကစိတ်နဲ့စေတသိက်မှာခေါင်းဆောင်ကစိတ်ဒါဆိုရင်စိတ်တို့ရဲ့ဖြစ်ကြောင်းမဟုတ်ဘူးလားစိတ်တို့ရဲ့ဖြစ်ကြောင်းဆိုစိတ်ရဲ့ဖြစ်ကြောင်းကနှစ်ပါးမရှိဘူးလားဘာကြောင်းနဲ့ဘာကြောင်းအတိတ်ကံကြောင်းနဲ့ဒါဆိုရင်အခုဓွာရဆိုတာဖြစ်ကြောင်းလို့ပြောရင်အတိတ်ကံကြောင့်ဖြစ်တဲ့အကြောင်းကိုသိမှလားဒါဆိုဘာအကြောင်းသိမလဲအေးအာယုန်နဲ့ဓွာရတိုက်ရင်စိတ်တွေဖြစ်တယ်ဆိုတော့ဒီဓွာရတွေမှာအာယုန်နဲ့လာတိုက်တဲ့အခါမှာဖြစ်တဲ့စိတ်အကြောင်းသိမှာပေါ့ဟုတ်ပါလားရှင်ဒါဆိုရင်ဓွာရဆိုတာစိတ်တို့ရဲ့ဖြစ်ကြောင်းဆိုတော့ဓွာရကြီးတက်တက်နေတော့စိတ်ဓွာရမှာဘာလာတိုက်မှာဓွာရမှာအာယုန်လာတိုက်မှာဆိုတော့ဓွာရကခုနဓွာရသင်္ကဟဆိုတာဓွာရအပြားအပြင်လို့ပြောလိုက်တော့ဓွာရဘယ်နှပါ6ပါးပြောလိုက်ပြီဆိုစကုဒွါရဆိုရင်ဘာအယုံလာတိုက်ရမလဲသောတဒွါရဆိုရင်ကြော်ပြရစီကာယဒွါရဆိုရင်မနောဒွါရဆိုရင်ဒါအကျဉ်းချင်းပြောတော့ဓမ္မယုံမယ်မှတ်ကြအောင်ဆိုနောက်ပိုင်းမှာအကျေချက်မယ်เนาะဒါဆိုရင်စကုဒွါရမှာရူပယုံလာတိုက်ရင်ဖြစ်လာမယ်စိတ်တည်းတခုတည်းမဟုတ်ဘူးစကုဒွါရနဲ့ရူပယုံလာတိုက်ရင်စိတ်တခုတည်းဖြစ်သလားမဖြစ်ဘူးလားဆိုတာကိုကျမတို့ကစကုဒွါရနဲ့ရူပယုံလာတိုက်ဖြစ်သွားတဲ့စိတ်တို့ရဲ့လုပ်ငန်းကိစ္စဘယ်နှမျိုးဆိုတာကြက်ခဲ့ဘူးလဲခုနှစ်မျိုးဆိုတော့လုပ်ငန်းတစ်မျိုးမှတစ်စိတ်မဟုတ်ဘူးလားကဲကျမတို့ခုနကြက်ခဲ့တာလေးပြောမယ်စကုဒွါရမှာရူပယုံလာတိုက်ရင်စိတ်တို့ရဲ့လုပ်ငန်းကိစ္စခုနှစ်မျိုးမှဆိုပြီးကြက်ခဲ့တယ်ဘာလေးလဲအဝဇံကိစ္စဒတနာကိစ္စတံပရိဆိုင်ကိစ္စလုပ်ငန်းဘယ်နှမျိုးအဲ့ဒီခုနှစ်မျိုးကိုစောင့်ရဲမဲ့စိတ်ဆိုရင်အဝဇံကိစ္စစောင့်ရဲတဲ့စိတ်တွေကပိစဒွာရဝဇံနဲ့မနောဒွာရဝဇံမရှိဘူးလားအခုဥစ္စာစကုဒွာရမှာရူပယုံလာတိုက်ရင်းလို့ပြောတော့ဘယ်ဒွာရမှာလာတိုက်တဲ့အကြောင်းရောပြီဆိုတာစကုဒွာရမှာရူပယုံလာမတိုက်ဘူးလားလာတိုက်ရင်ဖြစ်တဲ့စိတ်ကလုပ်ငန်းဘယ်နှမျိုးခဏမျိုးဆိုတဲ့အတွက်ဘဲဓွာရကိုအဓိကထားပြောလဲဆိုစကုဓွာရမှာရူပယုံလာတက်ရင်ဆောင်ရွက်သွားတဲ့လုပ်ငန်းခဏမျိုးအဲ့တော့ခဏမျိုးဆိုတော့ဘဲဓွာရမှာဖြစ်သွားတဲ့အကြောင်းလေဩစကုဓွာရမှာရူပယုံလာတက်ရင်ဖြစ်သွားတဲ့အကြောင်းမဟုတ်ဘူးလားဒါဆိုရင်စကုဓွာရမှာရူပယုံလာတက်ရင်ဖြစ်သွားတဲ့စိတ်တွေရဲ့အကြောင်းဆိုစကုဓွာရမှာဖြစ်သောစိတ်တွေရဲ့အကြောင်းလေ့လာတော့မှာပေါ့ဟုတ်ပါလားစကုဒွာရမှာဖြစ်သောစိတ်ဆိုတော့စကုဒွာရမှာဘာလာတိုက်မှာရူပယုံလာတိုက်မှာအဲ့ဒီလာတိုက်တဲ့ရူပယုံသည်အဋ္ဌာယုံကြီးပဲလားမဟုတ်ပါဘူးဘာတွေလဲပေါင်းမလဲမစ္ဆတ္တာယုံရောမပေါင်းလားရူပယုံဆိုရရအစင်းမျိုးမျိုးဆိုကိုစဉ်းစားစေဆိုတော့ apply လုပ်စေခြင်းလို့စကုဒွာရမှာရူပယုံလာတိုက်မယ်ဆိုရဲကအဋ္ဌာရူပယုံနေလဲပါမယ်အနိစ္စရူပယုံလည်းပါမယ်မစ္ဆတကဲစကုဒွာရမှာရူပယုံလာတိုက်ပြီဆိုရင်စကုဒွာရသည်ရုပ်ဒွာရတဲ့ပါတဲ့အတွက်ကြောင့်သူ့မှာလာတဲ့အာယုံသည်ပထမဆုံးဆောင်ရွက်မဲ့လုပ်ငန်းကဘာလဲလို့စဉ်းကျင်မှာမဟုတ်လားဟုတ်ပါဘူးဒါဆိုရင်အဝဇံကိစ္စအဝဇံကနှစ်ဇံရှိတယ်
ဟုတ်တယ်လားပင်စရတာဝဇန်နဲ့မနောရတာဝဇန်ဆိုတော့ဘာဇန်ရွေးမလဲဆိုတာလေးပေါ်လာပြီရွေးပေါ်လာတဲ့အခါမှာပင်စဒွာရမှာဒွာရကိုခွဲရတော့မယ်နော်သူတယုတ်ဆိုရိုးဆိုသွားတာဘာကြောင့်လဲပြောခြင်းလို့ဒွာရကို6ခုမှာဘယ်ဒွာရလဲဆိုတာလေးသိဖို့လို့စကုဒွာရဆိုတာပင်စဒွာရလည်းပါတယ်ဆိုတာခုနပြောလိုက်လို့မှတ်ထားတာဒါမှတ်တဲ့တင်ညာနဲ့ပြောနေတာဟုတ်လားမဟုတ်လားသကုဒွါရဆိုတာငားထဲမှာမပါနေဘူးလားကျန်တဲ့တိတ်ကအဲ့ဒါကဒွါရ6ခုကိုခွဲရင်ငားတစ်ခုတိတ်တစ်ခုခွဲရတယ်ဟုတ်တယ်လားတိတ်ကမနောကျန်တာငားထဲပါတယ်လို့မပြောဘူးလားငားဒွါရထဲပါလို့ငားကိုပင်စလို့သုံးမယ်ပင်စဒွါရထဲမှာပါပြီးတော့စင်ကျင်လို့ပင်စဒွါရဝဇန်လို့မှတ်လို့ပြောလိုက်တာခလေးလို့မှတ်ခိုင်းတာဟုတ်လားမဟုတ်ဘူးလားအဲ့ဒီလို့မှတ်ခဲ့ပြီးပြီမဟုတ်ဘူးလားအဲ့ဒီမှတ်ခဲ့ပြီးတဲ့တင်ညာရဲ့နောက်မှာအခုပညာထက်ထက်သူ့ဓွာရအကြောင်းကိုအခုဆက်ပြောတော့မှာဖြစ်တဲ့အတွဲကြောင့်ဓွာရဆိုတာစိတ်စေတသိက်တွေဖြစ်ကြဒီဓွာရဆိုတာဖြစ်ကြောင်းလို့ပြောရတဲ့ဒါလည်းနံပိုင်းပဲနော်နံအသုံးနှုံးနဲ့အမ်မြန်မာလိုပြောရင်တော့နာမနံပေါ့ပါဠိလိုပြောရင်နာမမြန်မာပြောလိုက်တော့နံပေါ့အဲ့ဒီလိုပြောရင်နံလို့ပြောရင်သဘောကမပေါ့ဘူးအင်္ဂလိပ်လိုပြောရင်သဘောပေါက်နာအဲ့ဆိုနားလေတယ်မှတ်လားနောင်လို့ပြောရင်သဘောပေါက်လားပေါက်တယ်နော်ဟုတ်လားနောင်ဆိုတာယခုမဟုတ်ဘူးနောင်ဟောင်းမဟုတ်ဘူးနော်ဓမ္မမိတ်ဆွေများဒါဆိုရင်နန်းနန်းစကလုံးဖြစ်တဲ့အတွဲကြောင့်စိတ်စေတသိက်တွေရဲ့ဖြစ်ကြောင်းဆိုတဲ့အတွဲကြောင့်ဒီဓွာရကိုနောက်တနည်းအရက်သေးမှနားလည်အောင်ပြောရဆိုရင်ဓွာရဆိုတာတကပတကားနော်တကားတကားမှမှဘသူတွေဝင်ထွက်တဲ့တကားလဲဆိုစိတ်တွေဝင်ထွက်တဲ့တကားစိတ်စေတသိက်တွေဝင်ထွက်မဲ့တကားလေဒါကြောင့်စိတ်စေတသိက်တို့ရဲ့ဝင်ထွက်တဲ့တကပောက်လေဘယ်နှပောက်ရှိလဲဆိုရင်6ခုပဲရှိတယ်ဟုတ်ပြီနော်ဒါပေမဲ့ဒွါရဆိုတာအပေါက်လို့သွားယူရမှာမဟုတ်ပြန်ဘူးအဲ့ဒါကိုမသိတဲ့အခါသင်္ဃာစတွေမှာတလားဘီးဒီမှာလည်းမသိဘူးဆိုရင်နားလည်အောင်ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးတို့ကြတော့နားလည်အောင်ဘာလို့လဲဆိုတော့ပရိစ္ဆသမုပ္ပါဒ်စဝိုင်းနဲ့ပြတဲ့အခါမှာကျမတို့တလာယရဏဆိုပြီးတော့တကား6ခုပြမယ်ဟလာတလာယရဏပိစယဖတ်တော်ဖတ်တာပိစယဝေဒနာဒါနားလည်အောင်ပြောမယ်ဆိုတော့တလာယရဏဆိုတာသက္ခာယရဏသောတာယရဏခန္ဓာယရဏစိတ်ဝါယရဏကာယယရဏမနောမနာယရဏသက္ခာယရဏဆိုတာမျက်စိဘောက်ခွက်ကလေးတစ်ခွက်ချလိုက်တယ်သောတာယရဏဆိုတာနာဘောက်ခွက်လေးတစ်ခွက်ချလိုက်တယ်အဲ့ဒီလိုကြည့်လိုက်တော့ယောဂီတွေကဗိဓမာလေးလာမရှိတဲ့အခါ哦မျက်စိပေါက်ဆိုဒီမျက်စိပဲအာယုံပြုတ်တယ်ပေါ့တကယ်တော့သက္ခာယရဏရဲ့သက္ခုဒွါရရဲ့အတူတူပဲဒါပေမဲ့သက္ခာယရဏသက္ခုဒွါရဆိုတာမျက်စိမျက်စိလို့တမန်ပြောလိုက်ပြီမယ်မျက်စိပေါက်ဆိုတော့မျက်စိမှာဘယ်နေရာမှာအပေါက်ရှိလဲရှိလားရှိဘူးဒါပေမဲ့မျက်စိဆိုတဲ့သက္ခုကြီးမှာတဲ့မျက်စိရဲ့အလဲမှာမျက်လုံးကြီးတစ်လုံးလုံးကိုသက္ခုလို့ခေါ်တယ်အဲ့ဒီသက္ခုသက္ခုကြီးသည်မြင်နေရတဲ့အသားဆိုင်စက္ခုကြီးဒါကိုစလို့ပြောရင်တတံပါရစက္ခုလို့ခေါ်တယ်။မျက်လုံးကြီးတစ်လုံးလုံးဒီအကုန်လုံးကိုရူပါယုံအကုန်လုံးကိုခင်နိုင်တဲ့စွမ်းအားမရှိဘူးတဲ့။မျက်လုံးကြီးတစ်လုံးလုံးမှာဖြူနေတဲ့မျက်သားဆိုင်ကြီးရောမရှိဘူးလား။အဲ့ဒီမျက်သားဆိုင်ကြီးရဲ့အလယ်မှာညိုဝင်းနေတဲ့အသားဆိုင်စက်အဝင်းလေးရောမရှိဘူးလား။အဲ့ဒီရဲ့အလယ်မှာမှအမဲရောင်နေရာလေးအဲ့ဒါကိုအရက်စကားနဲ့ပြောရင်တငယ်အိမ်လို့ခေါ်တယ်ဟုတ်လားတငယ်အိမ်ဆိုတဲ့နေရာလေးအဲ့ဒီနေရာလေးဒီကိုရှိတူယူမှာရှိတဲ့ရုပ်အစင်းတွေကိုရူပါယုံအစင်းတွေထင်နိုင်တဲ့နေရာကျန်တဲ့နေရာမှာမြင့်သားအဖြူကြီးမှာအယုတ်တွေရူပါယုံအစင်းတွေလာမထင်နိုင်တဲ့အတွက်ကြောင့်အကြည်မရှိဘူးအညိုရောင်နေရာကြီးမှာလည်းမရှိတဲ့အတွက်အဲ့ဒီတငယ်အိမ်ဆိုတဲ့နေရာဒါပုံရိပ်တွေထင်နိုင်တဲ့အတွက်ကြောင့်အဲ့ဒီနေရာလေးကိုမျက်ကြည်လွှားလို့သုံးလားမသုံးလားအဲ့ဒီမျက်ကြည်လွာဆိုတဲ့နေရာလေးတည်တဲ့မြတ်စွာဘုရားတပ္ပညုတဉာဏ်အစွမ်းနဲ့ဟောတယ်မျက်လွာခုနှစ်ထပ်ရှိတယ်ခုနှစ်ထပ်မှာပြည့်နှံ့ပြီးတော့နေတယ်အဲ့ဒါဒီအတိတ်ကမိမိတို့ပြုခဲ့သောကုသိုလ်ကံအကုသိုလ်ကံတွေကြောင့်ဖြစ်တဲ့ရုပ်ကလေးတစ်ခုပဲဟုတ်ပြီနော်ဒီမျက်လုံးကြီးတစ်လုံးကတော့ကံကြောင့်လည်းဖြစ်နိုင်တယ်စိတ်ကြောင့်လည်းဖြစ်နိုင်တယ်ဥရုကြောင့်လည်းဖြစ်နိုင်တယ်အာဟာရကြောင့်လည်းဖြစ်နိုင်တယ်ဒါပေမဲ့အဲ့ဒီမျက်စိအကြည့်ရုပ်ကလေးကတော့မိမိတို့ပြုသောကုသိုလ်အကုသိုလ်ကံနဲ့ဆိုင်နေတယ်။အပယ်လေးပုံသားတွေကြာရင်တော့တို့ရဲ့စက္ခုပတာရဒီစက္ခုနေရာလေးဒီ
အကုသို့ကံကြောင့်ဖြစ်တဲ့အတွက်ကြောင့်သူတို့တတဝါရီအချင်းချင်းတတ်ဖို့ဖြတ်ဖို့အာယုံနေဆိုသူတို့စွတ်စွတ်ရှာရှာမြင်နိုင်တယ်ပေါ့ကျမတို့လူတို့နတ်တို့ကြတော့ကုသို့ကံကြောင့်မဖြစ်ဘူးလားလူကိုဖြစ်စေတဲ့ကုသို့ကံရဲ့နတ်ကိုဖြစ်စေတဲ့ကုသို့ကံဆိုဘယ်ဟာအစင်မြင့်နတ်ကိုဖြစ်စေတဲ့ကုသို့ကံကအစင်မြင့်တဲ့ကြောင့်နတ်တို့ရဲ့စကုအကြည်လေးစာလိုပြောတော့စကုမြန်မာလိုပြောတော့စကုမျက်စိအကြည်စာလိုပြောတော့အကြည်ယုတ်ကိုပတာရလို့သုံးတော့မျက်စိအကြည်ကိုစကုပတာရလို့သုံးတယ်စကုပတာရမှာနတ်တို့ရဲ့စကုပတာရကြနတ်ကိုပါဠိလိုဒိဗ္ဗလို့သုံးတော့ဒိဗ္ဗစကုဒိဗ္ဗစကုနတ်တို့ရဲ့စကုပတာရကြတော့ဘလောက်ဝေးဝေးဘလောက်ပဲဖုံးကွယ်ထားထားတောင်စင်ခုနှစ်ထက်ဟာလာကြောက်ကူကြီးတွေနဲ့ပဲဖုံးထားထားဘလောက်ပဲတိမ်မွေ့နူးညံ့ညံ့မြင်နိုင်တယ်တဲ့ဒါကိုကျွန်တော်တို့ဗိဓမာမှာသင်ရတယ်ဝေးသောဖုံးကွယ်၍နေသောတိမ်မွေ့နူးညံ့လစွာသောအစင်းကိုတော်မြင်နိုင်တာဒိဗ္ဗစကုပဲဟုတ်ပါလားကျမတို့မနုဿစကုဟုတ်ရောဟုတ်ရဲ့လားကျမတို့ကလူမဟုတ်ဘူးလားလူစကုဆိုတာမနုဿစကုမနုဿစကုကဝေးလို့ရင်မမြင်ရဘူးဘလောက်ပဲမြင်လို့ရလဲဆိုရှေ့မှာဘာမှမဖုံးကွယ်ထားရင်တမျောစာအတွင်းမြင်လို့ရမျက်စိတမျောဟုတ်လားအဲ့ဒီမျက်စိတမျောစာအစင်းမှာဝေးမယ်ဖုံးဝယ်ထားရင်မမြင်ရဘူး။ပိန်မွေ့နေရင်မမြင်ရဘူး။ကြီးကြီးမားမားထင်ထင်ရှားရှားကြရင်မြင်လို့ရတယ်။အခုဓမ္မမိတ်ဆွေတို့ကျမကိုမြင်လို့ရလား။ဝေးတော့မဟုတ်တမျောစာအတွင်းဟုတ်လား။ဖုံးကွယ်မထအောင်အပေါ်မှာ stage ပေါ်မှာတက်ထားတယ်ကျမကဟိုအပုံးနဲ့ဝင်နေတာမဟုတ်ဘူး။ဟုတ်တယ်လား။သဘောပြောပေါက်မယ်နော်။အဲ့ဒီတော့ဓမ္မမိတ်ဆွေတို့မြင်လို့ရတယ်။ကျမတို့ရဲ့စကုပတာရအဲ့ဒါပဲ။အပယ်လေးပုံသားတို့ရဲ့စကုပတာရမှာလေသူကံနေပေါ်မူတည်ပြီးတော့ကွဲတယ်။ဒါကြောင့်စကုပတာရဆိုအတိတ်ကမိမိတို့ပြုသောကုသိုလ်ကံအကုသိုလ်ကံပေါ်မူတည်တယ်။မနုဿစကုမှာမှတချို့သောစကုပတာရကျမရဲ့စကုပတာရဆိုမျက်မှန်တမ်းမှမြင်လို့ရတယ်။ဟုတ်လား။ပြင်းအကူညီယူရတယ်။ဓမ္မမိတ်ဆွေတို့ကြတော့မျက်မှန်မတက်လဲမြင်လို့ရတယ်။အဲ့ဒါကြောင့်ကံနဲ့ဆိုင်နေဆိုတာအဲ့ဒီအသေးစိတ်တွေရုပ်ပိုင်းကြရင်သင်ရလိမ့်မယ်။ထွန်းနီးတူစွာဒါကြောင့်စကုပတာရဆိုမျက်လုံးကြီးတစ်လုံးလုံးကိုစုံနေခြင်းမဟုတ်ဘဲနဲ့မျက်လုံးအတွင်းမျက်နဲ့ဝန်းလေပုံရိပ်ထင်ရအရက်ကလေးမှရှိတယ်။သူ့ရဲ့ပမာဏလေးကိုပြောပါဆိုရင်တန်းလေးခေါင်းရဲ့ခေါင်းထဲမှရှိတဲ့တန်းလေးတစ်ခေါင်ရဲ့ဥခေါင်းပမာဏလေးပဲရှိပါတယ်။ဟုတ်ပြီနော်။အဲ့ဒီလောက်လေးပဲရှိတယ်။နောက်တစ်ခုတောတတောတဆိုတာတက်တက်ဆိုရင်နာနာယီတစ်ခုလုံးတော့တော့တလို့ခေါ်ပြီးတော့အဲ့ဒီနာယီတစ်ခုလုံးဒီတတ္တာယုံဆိုတဲ့အတန်ကိုလက်မခံနိုင်ဘူးနာယီရဲ့အတွင်းထဲမှာလက်စွပ်ကွင်းပုံတံတန်ရှိတဲ့နေရာလေးတစ်ခုရှိတယ်အဲ့ဒီလက်စွပ်ကွင်းပုံတံတန်ရှိတဲ့နေရာလေးမှာနေရဲနေတဲ့အမွှေးလေးတွေရှိတယ်အဲ့ဒီနေရာလေးတည်တာလင်းတတ္တာယုံဆိုတဲ့အတန်မျိုးမျိုးကိုလက်ခံနိုင်တယ်ဒါကြောင့်စကုပတာရသည်ရူပယုံကိုလက်ခံယုံမဲ့လက်ခံနိုင်တယ်မမြင်နိုင်ဘူးသောတာပတာရသည်တတယုံကိုလက်ဖက်လက်ခံနိုင်တယ်မကြားနိုင်ဘူးဒါပေမဲ့စကုပတာရနဲ့ရူပယုံတိုက်လိုက်ရင်တော့မိချင်းဆန်နဲ့ရန်လေးနဲ့တိုက်လိုက်မယ်ပီယန်နိုနဲ့လက်နဲ့တီးလိုက်တဲ့အခါအတန်ထွက်လာသလိုပဲဟဟလာမြင်သိစိတ်ကလေးဖြစ်လာတယ်အဲ့ဒီမြင်သိစိတ်ကအနိဋ္ဌာယုံဖြစ်ခဲ့ရင်အာဟုဒလဝိဘက်စကုဝိညာဉ်အိဋ္ဌာယုံဖြစ်ခဲ့ရင်အာဟေကုဒလဝိဘက်စကုဖြစ်လာတဲ့မြင်သိစိတ်တို့ဒီဘာကိစ္စဆောင်ရွက်မယ်ဒါတနာကိစ္စဆောင်ရွက်မယ်ဆိုတဲ့ idea ဝင်သွားရရှင်းနေနော်ထွန်းနီးတူစွာတောတပတာရဆိုတာလေတောတဆိုတဲ့နာယီထဲမှာလက်စွပ်ကွင်းတန်တန်ရှိတဲ့နေရတဲ့အမွှေးနေရာမှာသူကတတ္ထာယုံဆိုတဲ့အတန်နေဘူးအိဋ္ဌတတ္ထာယုံဖြစ်စေအနိဋ္ဌတတ္ထာယုံဖြစ်စေမစ္ဆတဖြစ်စေသူလက်ခံမယ်ဂါဏပတာရဆိုတာနှကောင်းကြီးတစ်ခုလုံးဂါဏလို့ခေါ်ပြီးတော့ဂါဏပတာရဆိုတဲ့နှကောင်းအကြည်ကတော့နှကောင်းရဲ့အတွင်းထဲမှာတဲ့စိတ်ဆိုတဲ့တတ္တဝါနော်စိတ်တို့သိုးတို့ရှိတဲ့ထဲကစိတ်ဆိုတဲ့တတဝါရဲ့ခွာပုံတံလေးရှိတဲ့အဲ့ဒီနေရာဒီကန္နာယုံဆိုတဲ့အနံ့ကိုလက်ခံနိုင်တယ်ဇိန်ဝါပတာရဆိုတာဇိန်ဝါဆိုတာရှာအဲ့ဒီရှာမှာမှပတာရဆိုတာရှာကြီးတစ်ခုလုံးမှာအရသာအပေါ်လွင်ဆုံးနေရာဒီရှာရဲ့အလဲမှာကြာဖက်ရွယ်ပုံတံရှိတဲ့နေရာဒါကြောင့်အရသာတွေလက်ခံတဲ့နေရာမှာတိတ်ကြိတ်တဲ့အရသာဆိုရှာလေမှာတင်ပြီးတော့ချောကလက်ဆိုမြှုပ်တယ်ဟုတ်တယ်လားဝန်တော့စေးတို့စေးခါခါကြီးတို့ကြရင်ရှာလဲမှာမမြုပ်ဘူးမတန်ဖြစ်နိုင်လွတ်ပြစ်တယ်ဟုတ်တယ်လားမလွဲမဲ့ရှောင်းတာတောက်ရတော့မယ်ဆိုရင်အိုးရှာလဲကိုလိုအောင်ကြော်ထည့်ပြီးရေအများကြီးနဲ့မတောက်ချအောင်လားချောကလက်ကြရင်ရေအများကြီးနဲ့တောက်ချလားကုံမှာဆိုးလို့ဖြည်းဖြည်းချင်းစားလားမစားအောင်လားအဲဒါမျိုးဒါကြောင့်ရှာအလဲကြဖက်ရက်ကာယကာယဆိုတာတကူလုံး
ဒါပေမဲ့အဲ့ဒီကာယမှာမှကိုယ်အကြည်ဆိုရဲအကြည်ယုတ်ကကြတော့ဘယ်နေရာမှာရှိဆိုထိရင်သိတဲ့နေရာတိုင်းမှာရှိထိရင်သိတဲ့နေရာဆိုရင်ထိရင်မသိတဲ့နေရာတွေမရှိဘူးတဲ့ဘလို့နေရာတွေမှာမရှိဘူးလဲဆိုဇပေရဲ့အဖျားတော့ထိမသိဘူးဒါကြောင့်ဇပေအဖျားကကြီးနဲ့ညံ့အာနာတယ်လို့អော်လားသဘင်အဖျားထိမသိဘူးဒါပေမဲ့သဘင်အရင်ထိရင်သိလားဆွဲဆောင်ကြည့်သိလားသိတယ်เนาะဟုတ်ပြီသဘင်ဖျားလက်သေးခြေသေးရဲ့အဖျားဒါကြောင့်လက်သေးညံ့ရင်မနာဘူးဟုတ်ပြီเนาะလက်သေးခြေသေးအရင်တို့ဘာလို့ကြာရင်เนาะသဘင်ဖျားလက်သေးဖျားခြေသေးဖျားအတ္တမာလိုနေရာကြီးတွေအရေးကြောက်လိုနေရာကြီးတွေကြာရင်ထိရင်မသိဘူးအဲ့ဒီနေရာကလွင်ထိရင်သိတဲ့နေရာတိုင်းမှာကိုယ်အကြည်ရောက်ရှိတယ်သူဒီဘာလို့လဲဆိုရင်ပူတဲ့အေးတဲ့ဆိုတဲ့အတွေ့အထိဖွတ်တတ်ပါယုံဒါကိုတေဇောဖွတ်တတ်ပါယုံမာလာပြော့လာနူးညံ့လာဆိုတဲ့ပထဝီအတွေ့အထိဖွတ်တတ်ပါယုံလှုပ်ရှားနေလားထောက်ကန်နေလားဆိုတဲ့ဝါရောဖွတ်တတ်ပါအဲ့ဒါကိုသူကလက်ခံနိုင်တဲ့အတွေ့စက္ခုပတာရဆိုမျက်စိအကြည့်ရုပ်လားနံလားမှန်အောင်ပြောတော့နော်သောတာပတာရဆိုတာနားအကြည့်ရုပ်ကာနပတာရဆိုတာနှာခေါင်းအကြည်ဇိဝပတာရရှာအကြည်ကာယပတာရကိုယ်အကြည်ရပြီနော်အဲ့ဒီတရားတို့သည်စကုပတာရမှာရူပယုံလာတိုက်လိုက်တယ်ရူပယုံလက်ခံတယ်လာတိုက်လိုက်တဲ့အချိန်မှာမြင်သိစိတ်စရှိတဲ့အာဝဇန်းကနေတရားယုံတိုင်အောင်လုပ်ငန်းကိစ္စ9မျိုးကိုဆောင်ရွက်တဲ့စိတ်9မျိုးကိုဖြစ်စေနိုင်တဲ့အတွေ့စကုဒွာစကုပတာရယုတ်ကိုစကုဒွာရာလို့နာမည်တက်လိုက်တယ်နားလေပြီနော်ဒါကြောင့်ဆိုယိုးလေးဆိုလိုက်တဲ့နေရာမှာစကုပတာရယုတ်ဒီစကုဒွာရမိဤလို့ဆိုလိုက်ရတယ်နားလေပါလားရှင်အဲ့ဒီအကျော်လေးတိုင်းဆက်ဖို့ဆိုမယ်သောတာပတာရယုတ်ဒီသောတာဒွာရမိဤဂာနပတာရယုတ်ဒီစေဝပတာဒယုတ်တိစေဝဒွာရမိကာယပတာဒယုတ်တိကာယဒွာရဒါဆိုရင်စကုပတာဒယုတ်သောတပတာဒယုတ်ခာနပတာဒယုတ်ဇိဝပတာဒယုတ်ကာယပတာဒယုတ်ရေလို့ပတာဒယုတ်ဘယ်နှပါးဆိုလိုက်ရ5ပါးဒါကြောင့်ပတာဒယုတ်5ပါးသည်ဒွာရ5ပါးလာမဖြစ်ဘူးလားဒါဆိုရင်ဒွာရ6ခုရှိတဲ့အထဲမှာပိစဒွာရဟေးလို့ပြောရင်ဘာကိုကောက်ရလဲပတာရယုတ်5ပါးကိုကောက်ရတဲ့အတွက်ပိစဒွာရဒီယုတ်လားနံလားယုတ်ဆိုတာပေါ်လာတယ်ဒါဆိုရင်ဒွာရ6ခုထဲမှာမနောဒွာရအလှည့်လာတယ်မနောဒွာရအကြောင်းနားလည်ဖို့တဲ့အခုနာကအတိတ်ကံကြောင့်ဖြစ်တဲ့စိတ်တွေအကြောင်းသိဖို့လိုလာတယ်အတိတ်ကံကြောင့်ဖြစ်တဲ့စိတ်ဘယ်နှမျိုးဘဝဟောင်းနဲ့ဘဝတိကိုဆက်ဆက်၍ဘဝမှာအစဖြစ်တဲ့စိတ်ကပရိသန္ဓေစိတ်ဘယ်နှပါ19ပါပရိသန္ဓေစိတ်19ပါထဲမှာကျမတို့ ਨੇ ဆိုင်တာတပါးပဲဆိုင်မှာပေါ့ဟုတ်ပါလားကျမတို့ဒီလူကောင်းနဲ့မပါဘူးလားပါတဲ့အတွက်ကြောင့်လူတို့ရဲ့ပရိသန္ဓေစိတ်ကမာဝိဘဲစိတ်10ပါးထဲကတပါးပဲပေါ့19ပါဆိုတာအကုန်လုံးကိုခြုံပြောတာဟုတ်ရဲ့လားအပယ်လေးဘုံသားတို့ရဲ့ပရိသန္ဓေစိတ်ကဒီလူကျိုးလူကဲနဲ့ကျိုးနဲ့ကန်းတို့ရဲ့ပဋိသင်္ဍေစိတ်ကဒီလူကောင်းနဲ့ကောင်းတို့ရဲ့ပဋိသင်္ဍေစိတ်က၈ရူပမြမာတို့ရဲ့ပဋိသင်္ဍေစိတ်က၅အရူပမြမာတို့ရဲ့ပဋိသင်္ဍေစိတ်က၄မှမိရဲ့လားဆက်ဆက်ပြီးသွားရင်ပဋိသင်္ဍေဆက်ဆက်တဲ့ဟဲ့လားဒီစိတ်တွေကိုရထားတဲ့ဘဝကြီးမှာတည်တံ့အောင်ဆောင်းလျှောက်တာကမဆောင်းလျှောက်နိုင်မဲ့ရှော့ကြပြည့်စည်သေးဆုံးတာအဲ့ဒီမှာဆောင်းရွက်ပြီးသွားတာကမဆောင်းရွက်ရသေးတာဒါဆိုရင်အခုဆောင်းရွက်စဲကဘဝင်ဆိုတာရထားတဲ့ဘဝကြီးကိုတည်တံ့အောင်ဆောင်းလျှောက်တယ်ဆိုတော့တတ္တဝါ30နဲ့တပုံမှာစိတ်ရှိတဲ့ဘဝ30မဟုတ်လားဘုံ30သောတတ္တဝါတို့ရဲ့ဘဝင်စိတ်ပေါင်းပြီး19ပါဟုတ်ရဲ့လားရှင်အဲ့ဒီ19ပါဒီဘာကြောင့်ဖြစ်အတိတ်ကံကြောင့်ဖြစ်ပြီးတော့အာယုံနဲ့ ద్వార မတိုက်ဆိုင်နေသည်မြကာလပတ်လုံးဘာစိတ်ကြီးပဲဖြစ်နေဘဝင်စိတ်ကြီးပဲအာယုံနဲ့ ద్వార ဟဲ့လားမတိုက်ဆိုင်သမျှကာလပတ်လုံးဘဝင်စိတ်ဘဝင်စိတ်ကိုဒီလိုရေးလို့လည်းရတယ်ဒါကိုကျမတို့ကဟဲ့လားရှေးပုံစံနဲ့ဝါလေးကိုဒီအောက်မှာလာဆွဲလိုက်ပြီးတော့ရေးလိုက်ရင်ဒါလည်းဘဝင်မယ်ဟုတ်ပြီနော်ဒါကြောင့်ဘဝင်စိတ်ဒီဘဝင်စိတ်တို့သည်အတိတ်ကံရှိနေသမျှကာလပတ်လုံးဥပတ္တိပိဆိုချုပ်ကံရှိနေအာယုန်နဲ့ဓာရမတိုက်သေးဘူးဆိုရင်တခါထက်ဖြစ်အဲ့ဒီလိုဘဝမှာအကျိအများကြီးဖြစ်လာဖြစ်လာတဲ့အချိန်မှာပဲတဲ့ကျမတို့ရဲ့ ద్వార 6ခုမဲမှာ
တခုခုသောဓွာရမှာအာယုံအစ်တစ်ခုလာတိုက်တယ်လာတိုက်တဲ့အချိန်မှာလာလာတိုက်တဲ့ချင်းအာယုံကိုမယူနိုင်ဘူးနည်းနည်းပြောဖို့ကြံသွားတယ်အဲ့ဒီပဋိသင်္ဍေဘဝင်သုတိစိတ်တို့ဒီဘာကြောင့်ဖြစ်လဲဆိုရင်အတိတ်ကံလို့ပြောတဲ့နေရာမှာဘဝဟာအဓိကပြောရင်ပြီးခဲ့တဲ့ကပ်ရဲ့ဘဝကတေဂဏီအချိန်မှာသုတိဆိုတဲ့နာတေဂဏီအချိန်မှာလေစိတ်အစဉ်မှာဇောစိတ်ကလေးဖြစ်တယ်တေကနေ့ချိန်ဖြစ်တဲ့ကြောင့်တေချင်းကိုမရဏလို့သုံးတယ်မရဏနဲ့နီးကပ်နေတဲ့ဇောဖြစ်တဲ့အတွက်နီးကပ်တာကိုအာတန်နဒါကြောင့်ပေါင်းလိုက်တော့မရဏတန်နဇောဇောစိတ်ဆိုတဲ့အတွက်ကြောင့်အဲ့ဒီဇောစိတ်ဒီကျမတို့ကတင်ခဲ့တဲ့ဇော55တဲ့ကကုသိုလ်ဇောတွေဟာလားအကုသိုလ်ဇောတွေရူပဗျမာအရူပဗျမာတို့ဆိုရင်ဟလာမဟေကုတ်ဇောတွေဒီဇောတွေပဲလောကုတ္တရာမေဇောဘူဇောတို့ဒီအဲ့ဒီအာယုံမျိုးမယူနောင်ဘဝအောင်မဖြစ်စေနိုင်ဘူးရှင်းနေနော်ဖရာယဟန္တာတို့ရဲ့ကရိယာဇောကလည်းနောင်ဘဝမရှိတဲ့အတွက်ကုသိုလ်ဇောတွေအကုသိုလ်ဇောတွေတဲကတဇောဇောဒီအဲ့ဒီဒီဘဝပဋိသင်္ဍေဖြစ်မဲ့ဘဝရဲ့အာယုံတစ်ခုကိုသူယူပေးတယ်အဲ့ဒီယူပေးတဲ့နေရာမှာကုသိုလ်ကံအကုသိုလ်ကံတစ်ခုခုဆိုရင်အဲ့ဒါကံလို့သုံးတယ်အဲ့ဒီကံပြုစဉ်တုန်းကအချံယံဝိထုပစ္စည်းအတုံးအဆောင်ကံမလို့သုံးတယ်သွားရမယ်ဘဝအမိဝန်းရေဟဲ့လားဒါမှမဟုတ်လို့ရှိရင်နတ်ဘုံဗိမာန်ကြီးတွေငရဲအိုးငရဲဒိန်းတွေကိုဂတိလို့သုံးတယ်ဒါကိုအာယုံကိုတေကံနီးနဲ့ကတ်တဲ့အချိန်မှာနမိတ်လို့သုံးတယ်ဒါကြောင့်ကံကမ္မကံကမ္မနိမိတ်နိမိတ်လို့ရေးပြီမဲ့ဖတ်တော့နမိတ်ပြီးရင်သွားရမယ်ဟဲ့လားငရဲတရိစ္ဆန်ပြိတ္တာအသူရကယ်တွေဟုတ်ပါလားလူတွေနဲ့တွေဆိုတဲ့ဂတိ၅ပါးဆိုတော့ဂတိနမိတ်ကံကံမနမိတ်ဂရိနမိတ်နမိတ်ဆိုတာတနည်းအားဖြင့်အာယုံပဲအဲ့ဒါစိတ်တွေအာယုံပြုတ်နေတာပဲဘယ်စိတ်တွေလဲဆိုရင်ပဋိသင်္ဍေဘဝင်သုတိစိတ်တို့ဒီပြီးခဲ့တဲ့ဘဝမရဏတဏ္ဍဇောယူအပ်သောကံကံမနမိတ်ဂရိနမိတ်သုံးခုတည်းကတပါးပါးကိုအာယုံပြုတ်စိတ်ဆိုတာအာယုံကလွတ်တဲ့စိတ်ဘယ်တော့မှမရှိစိတ်ဆိုတာဓွာရကလွတ်တဲ့စိတ်တော့ရှိတယ်ဓွာရကလွတ်တဲ့စိတ်ရှိရလားရှိတယ်စိတ်တွေမှာကိစ္စလွတ်တဲ့စိတ်အလုံးလဲမဲ့စိတ်မရှိဘူးစိတ်တွေမှာဟိတ်ကလွတ်တဲ့စိတ်ရှိလားလဲမဲ့စိတ်တွေမှာဟိတ်ကလွတ်တဲ့စိတ်တယုတ်ကြည်မကြည်ပြန်ပြန်ခြေကြည့်တာရှေ့ပြောတဲ့နောက်ကိုပါလာရဲ့လားပါလာမှဟလာတရှိန်တို့ကြီးမျောနေလားတတိရောရှိရဲ့လားလို့ပြန်ပြန်စစ်တာစိတ်တွေမှာဝေဒနာကလွတ်တဲ့စိတ်ကိုရှိလားရှိပါဘူးရှိပါဘူးကျွန်တော်မျက်နှာထိမျက်တစားနဲ့မရှိပါဘူးစိတ်တွေမှာဝေဒနာကလွတ်တဲ့စိတ်ရှိလားဝေဒနာစိတ်တွေတည်းစိတ်89 120နဲ့အမြဲရှင်နေဝေဒနာကလွတ်တဲ့စိတ်ဟိတ်ကလွတ်တဲ့စိတ်မရှိဘူးလားရှိလားဟဲ့လေခေါင်းရဲရမလို့လွတ်လို့ရပြီဟုတ်လားဟိတ်ကလွတ်တဲ့စိတ်ရှိလားရှိတယ်ဗာစိတ်ဟောတော်သေးတယ်ကိစ္စကလွတ်တဲ့စိတ်ဓာရကလွတ်တဲ့စိတ်ဘာဘာကလွတ်တဲ့စိတ်ရှိတယ်ဘာစိတ်လဲဘာရောဝိမုတ်စိတ်အေးဟုတ်ပြီเนาะအဲ့လိုလေးလေးပြန်ပြန်မေးမှအဲ့တော့စိတ်တွေမှာမှတ်ထားအာယုံကလွတ်တဲ့စိတ်မရှိပြန်အောင်စိတ်ဆိုတာအာယုံကိုရအောင်ယူပြီးတော့တည်တတ်တဲ့သဘောဆိုစိတ်ရဲ့ ਪਰਮਤ မဟုတ်လားဒါဆိုရင်အတိတ်ကံကြောင့်ဖြစ်သောပဋိသင်္ဍေဘဝင်သုတိကိစ္စတတ်သောပဋိသင်္ဍေစိတ်ဘဝင်စိတ်သုတိစိတ်တို့သည်ပြီးခဲ့တဲ့ဘဝဟာမရဏတဏ္ဏဇောယူအပ်သောကံဆိုသောအာယုံဟုတ်ပြီနော်ကံဆိုတဲ့အာယုံခုစာသင်နေတယ်ဆိုတာကံမို့ဟုတ်လားဟုတ်လားအဲ့ဒီမှာဖြစ်နေတဲ့ကုသိုလ်စေတနာတွေကိုကံလို့သုံးတယ်အဲ့ဒီစေတနာကိုမြင်လို့ရလားမရဘူးကံဆိုတာစေတနာအဲ့ဒီဒါပေမဲ့ကံနဲ့ပတ်သက်တဲ့အသုံးအဆောင်ပစ္စည်းဝိထုတွေတော့မြင်ရလားမြင်ကျမစာသင်နေတဲ့ကုသိုလ်ဓမ္မဒေသနာကုသိုလ်ကျမလုံးမနေဘူးလားလုတ်တဲ့နေရာမှာ white board တို့ marker တို့ဟာလာဒီမှာရိုက်နေကြတယ်မြန်စွာဘုရားဆင်အဲ့ဒါကုသိုလ်ကံဖြစ်ကြောင်းအချံယံဝိထုပစ္စည်းတွေပဲအဲ့ဒါကိုကမ္မနမိတ်လို့သုံးတယ်တကယ်လို့ကျမကငါးဖက်မဲ့အကုသိုလ်ပါဏတိပါဒအကုသိုလ်ကံကိုလုတ်မယ်ဆိုရင်အဲ့ဒီငါးကိုသိစေခြင်းနေတဲ့စေတနာဒီကံငါးများဒံတို့ငမများဂျိတ်တို့ဟာလာဒါတွေဒီကမ္မနမိတ်တကယ်လို့ကျမကသိပြီးတော့အပယ်ကြတော့မယ်ဆိုရင်ကျမငရဲအိုးတွေငရဲမီးတွေမြင်လာပြီဆိုရင်ကျမဘယ်ကြတော့မယ်ငရဲခွေးမကြီးရဲ့ဝန်းရီပေါ်လာရင်ကျမတရိษံသွားတော့မယ်နတ်ဘုံဘိမှန်ပေါ်လာရင်အဲသမုတ်တရားမြေချောင်းကြီးတွေပေါ်လာရင်ပြိတ္တာအဲ့ဒါဂတိနမိတ်
်ဟုတ်ပြီနော်ဒါကြောင့်ကံကံမနမိတ်ဂရိနမိတ်၃ပါးမှာတပါးပါးကိုအာယုံပြုတယ်ဘယ်စိတ်တွေလဲပဋိတန်နေဘဝင်သုတိကိစ္စတက်သောစိတ်တို့ဒီအာယုံပြုနေတော့အခုဖြစ်စေဘဝင်စိတ်တို့ဒီဘာကိုအာယုံပြုမယ်ဖြစ်စေဆိုတာအာယုံနဲ့ ద్వార မတိုက်ခင်ဖြစ်နေတဲ့ဘဝင်စိတ်ဒီဘာကိုအာယုံပြုမယ်ကံကံမနမိတ်ဂရိနမိတ်ပါအာယုံပြုမယ်အာယုံပြုနေတဲ့အချိန်မှာတဲ့မိမိတို့ရဲ့စိတ်တန်တန်မှာအာယုံကလာပြီအာယုံအစ်စ်လာတဲ့အခါမှာလာတဲ့အာယုံကိုမယူနိုင်မဲနဲ့မိမိယူနေကြကံကံမနမိတ်ဂရိနမိတ်အစဉ်ကိုလွန်ပြီးတော့ယူပြီးတော့ပဲအတိတ်အာယုံကိုယူပြီးတော့လွန်သွားတဲ့ဘဝင်အဲ့ဒါဒီအတိတ်အာယုံကိုယူပြီးတော့မှလွန်သွားသောဘဝင်အဲ့ဒါကိုစာလို့ပြောရင်လွန်ဘဝင်အဲ့ဒီလွန်ဘဝင်ဒီအတိတ်အာယုံကိုယူသွားတဲ့အတွက်ဒါကိုအတီတဘဝင်လို့ကျွန်တော်တို့ပါဠိလိုခေါ်တယ်ဟုတ်ပြီနော်အဲ့တော့အတီတဘဝင်ဆိုတာမိမိယူနေကြကံကံမနမိတ်ဂရိနမိတ်အာယုံကိုယူရင်းနဲ့ပဲအာယုံတိကမလာခင်မှာအာယုံတိလာတော့လဲလွန်သွားတဲ့ဘဝင်အာယုံတိမလာခင်မှာမိမိယူနေကြအာယုံတွေကိုယူနေတာကမူလဘဝင်မူလဘဝင်ဟုတ်ပြီနော်အဲ့ဒီအချိန်မှာအာယုံတိလဲလာရောလာတဲ့အာယုံကိုမယူနိုင်မဲနဲ့အတိတ်အာယုံကိုယူဥမာအိတ်နေတယ်မှန်လားအိတ်နေတဲ့အချိန်မှာဘေးကလာနှိုးနေတယ်အိတ်ကောင်းနေတယ်မတိလိုက်ပဲနဲ့ဖြစ်နေတာဒီအဲ့ဒါမူလဘဝင်ပဲဟုတ်ပြီနော်အဲ့တော့လာနှိုးသလိုလှုပ်သလိုလိုဖြစ်ပေမဲ့နှိုးသလိုလိုမနှိုးသလိုလိုစဖြစ်နေပြီဆိုရင်အဲ့ဒါအတ္တဘဝင်အဲ့ဒီအချိန်မှာလာနှိုးတဲ့အာယုံကပိုအားကောင်းလာပြီဆိုရင်ဟိုအာယုံယူရမလို့လို့မိမိယူနေကြကံကံမကိုယူရမလို့လို့အတိတ်လာထင်းနဲ့လှုပ်နှိုးနေတဲ့အာယုံကိုယူရမလို့ဇဝေဇဝါဖြစ်လှုပ်နေတဲ့ဘဝင်နဲ့လှုပ်နေတဲ့ဘဝင်ကိုလှုပ်နေတာကိုပါဠိလိုဆလနဘာနေဆလနလဲဆိုဘဝင်နေဆလနဖြစ်တဲ့အတွက်ကြောင့်ဒါကိုဘဝင်ကဆလနလှုပ်ဘဝင်လို့သုံးတယ်အဲ့ဒီအချိန်မှာပစ္စုပန်ဒီအာယုံကတိတ်အားကောင်းပြီဖြစ်တဲ့အတွက်ကြောင့်မိမိယူနေကြအာယုံတွေကိုရက်လိုက်ရတော့မယ်ရက်လိုက်ရမှာဆိုရင်ရက်တဲ့ဘဝင်ဖျက်ချလိုက်ရတော့ဖြတ်တာကိုပါဠိလိုဥပိ္ပစေတဟုတ်လားဖြတ်တာကိုဥပိ္ပစေတဘာကိုဖြတ်တာလဲဆိုရင်ဘဝင်ကိုဖြတ်တဲ့အတွဲကြောင့်ဘဝင်ကနဲ့ဥပိ္ပစေတနဲ့ပေါင်းလိုက်တော့เนาะဘဝင်ဂုပိ္ပစေတဆိုပြီးတော့ဘဝင်ဒီမူလဘဝင်အာယုန်နဲ့ ద్వార မတိုက်ခင်ရှိတာကမူလဘဝင်အာယုန်သစ်ထင်လာတော့လဲထင်တဲ့အာယုန်ကိုမယူဘဲလွန်တဲ့ဘဝင်ကိုအတ္တိတဘဝင်ဘာအာယုံကထင်ပစ္စုပ္ပန်အာယုံကပိုထင်ရှားတဲ့အတွဲကြောင့်ဟိုအာယုံယူရမလို့အတိတ်အာယုံယူရမလို့ဇဝေဇဝါဖြစ်နေရင်ဘဝင်ကဆလနာအတိတ်ထင်တဲ့အာယုံကိုပဲယူရတော့မှဖြစ်နေကြောင်းမိမိယူနေကြအတိတ်ကကံကံနှမနမိတ်ဂရိနမိတ်အစဉ်ကိုရက်လိုက်တာကဘဝင်ဂုပိစမူလဘဝင်စိတ်ပေါင်း19မူလဘဝင်စိတ်ပေါင်းမူလဘဝင်စိတ်ပေါင်းလေ19ပါလွန်သွားတဲ့အတ္တဘဝေစိတ်ပေါင်းလဲ19ပါလှုပ်သွားတဲ့ဘဝေကဆလနှာပေါင်းလဲ19ဘဝေအစီရက်လိုက်ရတယ်ဘဝေအစီရက်လိုက်ပြီဆိုတဲ့ကအတ္တထင်တဲ့အာယုန်နဲ့ဓာရကောင်းကောင်းတိုက်ဆိုင်ပြီဆိုဘာဖြစ်တော့မလဲအာဝဇန်ကိစ္စတွေဆက်ဖြစ်မလားမဖြစ်ဘူးလားဒါကြောင့်ねမနောဓာရဆိုတာတခြားမဟုတ်ဘူးတဲ့အာယုန်နဲ့ဓာရလာတိုက်တဲ့အချိန်မှာဘဝင်အစေဘဝင်အရင်ကြာရကနေရက်လိုက်ရတဲ့ဘဝင်ဂုပိစေဒစိတ်19ပါးဒီမနောဓွာရဒါဆိုရင်မနောဓွာရဆိုတာရုပ်လားနံလားနံစိတ်လားစေတသိက်လားစိတ်ဘာစိတ်လဲဘဝင်စိတ်ရိုးရိုးဘဝင်လားဘဝင်စိတ်ကိုဖြတ်ချထားတာလားဘဝင်စိတ်ကိုဖြတ်ချလိုက်ရင်ဝီထိစိတ်စပြီလို့သိရတယ်ဟုတ်ပြီနော်ဒါဆိုရင်ဘဝင်ဂုပိစေတစိတ်ဆိုဘဝင်စိတ်တို့ရဲ့အစလားအဆုံးလားဘဝင်စိတ်တို့ရဲ့အဆုံးဘုံအဲ့ဒီဘဝင်စိတ်ဖြစ်ပြီးနောက်ထပ်ဘဝင်မဖြစ်ဖဲနဲ့အာယုန်နဲ့ဓာရတိုက်တဲ့အခါမှာဖြစ်လာမယ်အဝဇန်တုတရားယုံနေဖြစ်တော့မယ်ရှင်းမလားဒါကြောင့်ဓာရ6ခုပဲရုပ်ဓာရနာမ်ဓာရဒါလေးကိုဆိုရိုးလေးတစ်ခေါက်ဆိုရင်းနဲ့သင်တန်းလေးသိရအောင်တကိန်းပိုင်းဓာရသင်္ကဟာစက္ခုဓာရတောတဓာရဂာနဓာရဇေဝဓာရကာယဓာရမနောဓာရဘောင်းဓာရ6တရားကိုကောက်မယ်စက္ခုပတာဒယုတ်တိ
သတ္ထု ద్వార မိဣသောတပတာဒယုတ်တိသောတ ద్వార မိဣဂာနပတာဒယုတ်တိဂာန ద్వార မိဣဇေဝပတာဒယုတ်တိဇေဝ ద్వార မိဣကာယပတာဒယုတ်တိဘဝိစိတ်တို့ဤအဆုံးဖြစ်သောဘဝိကုပိစေတာစိတ်၁၉ပါးသည်မနောဒွာရမိသက္ခုဒွာရသောတာဒွာရဂာနဒွာရဇိဝါဒွာရကာယဒွာရဘာဘာယုတ်ဒွာရ၅ပါးမနောဒွာရနံဒွာရတပါယုတ်ဒွာရ၅ပါးနံဒွာရတပါဘောင်းဒွာရ၆နားလည်သွားပြီเนาะဒွာရ၆ပါးအကြောင်းသိပြီဆိုရင်စကုဒွာရမှာဖြစ်နေတဲ့စိတ်တွေဆိုတာဒွာမိတ်စေရရပြီးသားနောက်ဘက်မှာပဲကျမတို့ဆက်ရအောင်ပါ